ประเดี๋ยวมีอารมณ์ไม่เหมือนเราว่าเช่นฮิสเซ่ด็อกคิวเมนต์ชั้นในการนี้อารมณ์เปลี่ยนเลยจู่ๆไล่ไปเลยดีดข่าวประเดี๋ยวเดือดเดือดเสพบุยเช่นท่าเรือซาอุดิอาระณดีเลนเตสเซเนบาดาเปลี่ยนท่าเรือเมน่าเฮรี่เอียนลูสูเรซาอุกเลโอเดือดเสพตัวมาไว้เพื่อไปเช่นซาอุดิไม่เดือดเสพมาจะมารู้เย่ฮิสเซ่ด็อกคิวเมนต์ชั้นในก็ไลฟ์เป็นซับสไครต์ลูตัวไปบ้างเช่นสาวอุตส่าห์ดูแต่ในเชนเดียร์ยินน่าเสียในมือด้วยเลยเป็นนักการโนติคังลังลีกูในตัวปีบ้าเช่นอัตย์ก็เป็นองค์มาไม่ตีส่งมาบุจอลงปีดอเราไม่ตัวตีบ้าบุวิลเลียมพอฟนาอาตุบาปีโลนายบ้านเราอัตย์ด้วยจับบุจโนรุเชนท่าจ่าเลยบล็อกโมอุยนชีฮางจามันปงอาสาองบีมาปอจโนยินยาวเนรเบบีจีรอไปดูมาไม่ด้วยบุพงอุสิจิไลเดmessage တွေအတက် message တွေဘာမှဝင်မထားဘူးသူတို့နောက်ကျနေတာဖြစ်မှာပါကျွန်တော်ကကြောက်တုံးနိုင်ရန်တွေကိုမှီပြီးတွေးလိုက်တယ်ဖုန်းကိုပြန်သိမ်းပြီးစိတ်ကိုငြိမ်ငြိမ်ထားဖို့ကိုဘာသာပြောလိုက်တယ်ရာသီဥတုက April လခက်ဆန်ဆန်စောင်းလည်းမပြီးနှွေဦးလည်းမကြအစ်ပင်တွေကအယိုးပြိုင်ပြိုင်ဖြစ်နေပေမဲ့လီနုအေကတိုးဝင်နေတယ်ခေါင်းငင်ကြီးကမိကိုရောင်ဖြစ်နေပေမဲ့ကျူးလစ်ပန်းတွေကဖူးနေကြပြီအလင်းကခတ်မုံမုံဒါပေမဲ့မဲနေရောင်ရေကန်ကြီးကပန်းချံတကြောလွှမ်းခြုံထားပြီးရောင်မြန်တွေဟက်နေတယ်။လှလိုက်တဲ့မြင်ကွင်းလိုတွေးမိတယ်။ဝမ်းနေစရာလည်းကောင်းလာပါပြီ။တစ်ချိန်လုံးကဒါကကျွန်တော်ရဲ့ထာဝရအိမ်လေးပေါ့။အဲ့ဒီအစားအခုတော့လွှမ်းခြုံလို့နားခိုစရာတနေရာအဖြစ်မပေါ်တော့ဘူးတဲ့လား။ကျွန်တော်ဇနီးနဲ့ကျွန်တော်တို့လုံခြုံရေးစိတ်ချမ်းသာရေးအတွက်ဒီမြေကခွာတော့ပြန်လာဖြစ်ဖို့မတိကြခဲ့ဘူး။အဲ့ဒီတုန်းက January 2020 15လကြာပြီးရဲ့အချိန် Miss Call 23ခုနဲ့နိုးထလာပြီးရဲ့နောက်နှလုံးရက်လူမတက်ဖွားဖွားနဲ့ Harry မင်းဖိုးဖိုးဆုံးပြီဆိုတဲ့စကားလေးတစ်ခုပြောဖြစ်ပြီးတဲ့ရဲ့အနှဲငယ်အကြာလက်ရှိအချိန်မှာတော့ကျွန်တော်ဟာဒီမျိုးကိုပြန်ရောက်လာခဲ့ရပြန်ပြီလေကပင်းတိုက်လာပြီးပိုအေးလာတဲ့ကျွန်တော်ကပခုံးတွေကိုကျုံလက်တွေကိုပုတ်လိုက်ရင်ရှက်အင်းကြီးတထဲတဲ့ဝတ်လာမိရကိုနောင်တရနေမိတယ်။အတုဘပို့တဲ့အဝတ်စားတွေကိုမလဲလာမိရင်ကုတ်အင်းကြီးလေးဝတ်လာမိရင်ကောင်းတာလို့လည်းတွေးနေမိတယ်။လေးကွဲရအရက်ကိုဝင်လိုက်ရင်နောက်လဲကြည့်လိုက်မိတော့ကျွန်တော်အပေါ်အုံမိုးထားတဲ့အဆောက်အုံရဲ့ဆုလစ်မုံချုံတွေကိုတွေ့လိုက်ရတယ်။ထောင်စုနှစ်တစ်ခုရဲ့ပြရုပ်တစ်ခုနဲ့မပေါ်တဲ့လက္ခဏာတွေပေါ့။စံပြပိတုကလက်ရအပြန်စားတွေဒါပေမဲ့ဒီတက်တော့အများကြီးပုံမဲ့လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကကြောင်းနိုင်ရံမှာမိနေရင်ကတစ်သားခုံနန်းကလေးစီနေရာရွှေ့လိုက်တယ်ထိုင်နေရင်ကဖုံးကိုတစ်ချက်စစ်ပြီးပန်းချံတွေကလမ်းလေးတစ်လျှောက်ဟိုဟိုဒီဒီငေးကြည့်နေမိတယ်သူတို့တွေဘယ်ရောက်နေကြပါလဲလေကတစ်ချက်ပင့်တိုက်သွားပြန်တယ်အဲ့ဒီအချိန်ရေစရာကောင်းတာကအဖိုးကိုသွားတရိယာမိရပဲသူရဲ့လေတလုံးမိုးတလုံးဟန်ကြောင်လားဟာသားတွေအပေါ်မခံစားတတ်တဲ့အေးဆက်ဆက်ညင်ကြောင်လားတော့မသိဘူးလွန်ခဲ့တဲ့နှစ်ပိုင်းတွေကအမဲလိုက်ထွက်ဖြစ်ရင်ကြုံခဲ့ရတဲ့အဖြစ်အပျက်တစ်ခုကိုသွားတရားမိသေးရဲ့တငယ်ချင်းတယောက်ကပါရဲ့မဟုတ်အဖိုးနဲ့စကားစမိပြောရင်စာနယ်ဇင်းတွေနဲ့ခရက်ရိုက်ခဲ့ပြီးမိသားစုထဲမှာစိတ်ပူစရာဖြစ်စေခဲ့တဲ့ကျွန်တော်မုတ်စိတ်ကိုဘလို့ထင်တယ်လဲလို့သူ့ကိုမေးလိုက်တယ်ဘယင်မကြီးကမင်းသားလေးဟယ်ရီကိုမုတ်စိတ်အတင်းရိတ်မခိုင်းတင်မူလောက်ဆိုပြီးတော့ပေါ့ဖိုးဖိုးကကျွန်တော်တငယ်ချင်းကိုတလှဲ့ကျွန်တော်မိစေကိုတလှဲ့ချည်ရင်နတ်ဆိုးဆန်ဆန်တစ်ချက်ပြုံးလိုက်တယ်အဲ့ဒါမုတ်စိတ်လို့မှမခေါ်ပဲလူတိုင်းကတဝဝရည်ကြတယ်မုတ်စိတ်ထားဖို့မထားဖို့ကအဓိကပြဿနာဖြစ်ပေမဲ့ဖိုးဖိုးလက်ထဲရောက်လာတဲ့အခါမှာတော့မုတ်စိတ်ကိုပို့ထားဖြစ်သွားပါရောသွေးစာနေတဲ့ Viking ဓမြတွေလိုအဖိုးတန်တစ်တော်ရီမွေးကြတာပေါ့ကွာတယ်လေဖိုးဖိုးရဲ့ရုပ်တည်နဲ့ပေးတဲ့အကြံကိုပြန်တွေးကြည့်မိတယ်သူဝါသနာတွေကမြင်းလှဲမောင်းတာအသားခင်တာအမဲလိုက်တာအစားအသောက်ကောင်းကောင်းနဲ့ဘီယာတွေပဲဘဝကြီးကိုသူစိန်ခံနေကြပုံစံမျိုးပေါ့သူကဒီနေရာမှာတော့မေမေနဲ့အတော်လေးတူတယ်ပြောရမယ်ဒါကပဲသူ့ကိုမေမေပြိတ္တဖြစ်စေခဲ့သလားတော့မပြောတတ်ဘူးမင်းသမီးဒိုင်ယာနာဘဝမရောက်ခင်ဟိုအရင်မူချိုဆရာမလေးချားစ်မင်းသားရဲ့လှုပ်ဝက်သောရည်စားသည့်ဒိုင်ယာကြီးစပင်ဆာဆိုတဲ့ကောင်မလေးဘဝကလေးကဖိုးဖိုးကမင်းမစ်ဘက်တော်သားပေါ့တချို့ပြောစကားအရတော့သူကကျွန်တော်မိဘအများရဲ့ဖူးစာရည်နှက်ဆိုလား
တကယ်သာဆိုဖိုးဖိုးကကျွန်တော်ကဘာကိုဖြစ်တည်လာစေတဲ့အဓိကအကြောင်းရင်းပေါ့ဒါပေမဲ့သူ့အတွက်တော့ကျွန်တော်ဆိုတာရှိတောင်ရှိမနေပါဘူးကိုကို့အတွက်ရောပေါ့နောက်ပြီးကျွန်တော်တို့မေမေဆိုတာလည်းဖြစ်ချင်မှဖြစ်လာမှာတကယ်လို့သူသာဖေဖေကိုလက်မထက်ဖြစ်ခဲ့ရင်တခါကဖိုးဖိုးအသက်68နှစ်ပြည့်ပြီးတိတ်မကြခင်ကျွန်တော်နဲ့ဖိုးဖိုးတို့နှစ်ယောက်တည်းပြောခဲ့မှုတဲ့စကားကိုပြန်စဉ်းစားကြည့်နေမိတယ်။သူကသူ့ဘဝနေဝင်ချိန်အကြောင်းတွေးနေတာသူ့ဝါသနာတွေကိုသူမလုံနိုင်တော့ဘူးတဲ့ပြီးတော့သူတတိအရဆုံးကသူ့အလုပ်ပါတယ်လေ။အလုပ်မရှိရင်အရာတိုင်းကအလကားပဲတဲ့သူ့ပုံကြည့်ရတာဝမ်းနည်းနေပုံမရဘူး။အစင်းသေးဖြစ်နေတဲ့ပုံပဲပေါက်နေတယ်။သွားရတော့မယ့်အချိန်ကြာရင်မင်းတီမာပါဟယ်ရီယာတဲ့ခလန်းလန်းကိုငေးကြည့်လိုက်တော့ဖရော့ခ်မိုပန်းချန်ကြီးရဲ့အနာသက်မှာရှိနေတဲ့တပင်တွေအမှတ်တရအဆောက်အုံတွေကိုလှမ်းတွေးလိုက်ရတယ်တော်ဝင်မိသားစုရဲ့တင်ကြိုင်တော်လေးဝီတိုရီယာဘီယမကြီးအပါဝင်ကျွန်တော်အမျိုးအစွေအတော်များများမြှုပ်နှံထားတဲ့နေရာပေါ့ပြီးတော့လူဆိုးမကြီးဝေါ်လစ်ဆင်ဆန်နောက်သူမတဲ့နှစ်ဆဆိုးတဲ့သူမအမျိုးသားကျွန်တော်အဖိုးလေးဘယင်ကြီးအက်ဒဝတ်ကဗြိတိန်ကနေထွက်ပြေးသွားချိန်သူရာဇပလင်ကိုဝေါ်လစ်ကိုလွှဲပေးခဲ့ရာကသူတို့နှစ်ဦးလုံးကပြန်လာတဲ့အခါဒီနေရာမှာမြုပ်နှံခွင့်ရဖို့အသေးအတန်တောင်းဆိုခဲ့ကြဖို့တယ်ကျွန်တော်အဖွာဘယင်မကြီးကသူတို့ရဲ့တောင်းဆိုမှုကိုဖြည့်ဆည်းပေးခဲ့ပါတယ်ဒါပေမဲ့လူတိုင်းနဲ့ဝေးရာခက်လန်းလန်းကအောက်ဘက်ကိုကိုင်းကြနေတဲ့တစ်ပင်ကြီးတစ်ပင်အောက်မှနေရာချပေးခဲ့တယ်နောက်ဆုံးလက်ညှိုးညွန်ရာရေးဖြစ်စေခဲ့တယ်လို့ဆိုလိမလားနောက်ဆုံးချိန်နန်းချပစ်လိုက်တာမျိုးလည်းဖြစ်ချင်းဖြစ်ပေမပေါ့သူတို့ရဲ့ပူပန်မှုကိုဝေါ်လစ်နဲ့အက်ဒဝတ်တို့အခုဆိုဘယ်လိုခံစားနေရလိမ့်မလဲအဆုံးသတ်မှာဒါကရောအရေးပါနေအောင်မလားသူတို့တွေကဒါကိုအရေးရောထားသေးရဲ့လားစာရာတွေကိုကျွန်တော်တွေးနေမိတယ်အခုလောက်ဆိုသူတို့တွေကလေထဲကဘုံတစ်ခုခုမှာရွေးချယ်မှုတွေအကြောင်းတပြေတောက်တောက်ပြောနေလေမလားဒါမှမဟုတ်ဘယ်ကူမှမရောက်ဘာကူမှမတွေ့ပဲနေလေရောသလားသေလွန်ပြီးတဲ့နောက်မှာတကယ်ပဲဘာမှမရှိတော့ဘူးလားတတိရှိမှုကလည်းအချိန်တွေလိုပဲရက်တန်လို့ရနိုင်သေးလားဒါမှမဟုတ်လက်တလုံးမှာသူတို့တွေကတကယ်ပဲဒီဆုလစ်မွန်ချွန်တွေရဲ့ဘေးကျွန်တော်ရဲ့ဘေးမှာကျွန်တော်ကောင်းတဲ့ကအတွေ့တွေကိုချောင်းကြည့်နေလေမလားတကယ်သာဆိုမိမိကရောက်နေလေမလားထုံးစံအတိုင်းမိမိအကြောင်းတွေးလိုက်မိရင်ကျွန်တော်မျှော်လင့်ချက်ကလေးကရင်ထဲမှာယုံကြွားလာသလိုအာအင်တွေလည်းပြေလာတယ်ပြီးတော့ဓာတ်နဲ့ထိုးခံလိုက်ရသလိုနာကျင်ရတဲ့ဝမ်းနည်းမှုတွေလည်းတွဲပြီးပါလာလေရဲ့မိမိကိုကျွန်တော်နေ့တိုင်းတတိရတဲ့ဒါပေမဲ့ prop mo မှာပြန်စုံတဲ့ရှိသမျှအာယုံကြောတွေအကုန်ပောက်ကွဲထွက်လူမတက်ဖြစ်ရတဲ့အဲ့ဒီနေ့မှာတော့မိမိကိုဘာကြောင့်များပိုပြီးတန်းတာလွမ်းဆွတ်နေမိတယ်လဲမသိတော့ပါဘူးတခြားအရာတွေလိုပဲအဲ့ဒီခံစားချက်ကလည်းစကလုံးတွေနဲ့ဖော်ပြရာခက်ခဲလို့မာရည်လေမိမိကနတ်ဖျားမတစ်ပါးရဲ့နာမည်ကိုယူပြီးမှဲ့ထားတဲ့မင်းသမီးတစ်ပါးဖြစ်ခဲ့ပေမဲ့အဲ့ဒီနာမတော်နှစ်ခုလုံးကချိနဲ့ပြီးမလုံလောက်ပါဘူးလူတွေကကျမကိုနယ်ဆန်မန်ဒဲလာတို့မာသာထရီဆာတို့ဂျွန်အော့အော့ဖ်တို့လိုလူသိအများကြောကြားလာသူတွေသူတော်စင်တွေနဲ့ခိုင်းနိုင်ကြပေမဲ့အဲ့ဒီနှိုင်းရှင်မှုတိုင်းမှာချစ်ခင်မျက်နှာမှုတွေပါဝင်တယ်လို့သတ်မှတ်ချက်တွေကအရန်ကိုအလန်းကွာနေတယ်လို့ပါပဲ။ကမ္ဘာပေါ်မှာလူအသိအများဆုံးအမျိုးသမီးတူချစ်ခင်မှုအခမ်းအနားဆုံးသောလူတွေထဲကတူဖြစ်တဲ့မိမိဟာရိုးရိုးရှင်းရှင်းလေးပြောရရင်ဖော်ပြစရာစကားလုံးမရှိပါဘူး။ဒါဟာရိုးရှင်းတဲ့အမှန်တရားပါပဲ။နောက်ပြီးနေ့စဉ်သုံးဘာသာစကားတွေရဲ့စစ်မှန်မှုနဲ့ဝေးကွာလွန်နေတဲ့သူလက်ရှိဒီစခါနဲ့အလန်းဝေးနေတဲ့သူတို့ဟာကျွန်တော်စိတ်အာရုံနဲ့ဘာကြောင့်များပြက်ပြက်ထင်ထင်ဆွဲနေကြနေပါသလဲဘလို့ကြောင့်မိမိကိုကျွန်တော်စိတ်အာရုံနဲ့မှမင်းနဲ့ရေကန်နဲ့ကူးခတ်နေတဲ့ငန်းကလေးတစ်ကောင်တို့ရှင်းလင်းစွာမြင်နေရပါသလဲဘာကြောင့်အခုထိသူမရဲ့ရေတံကိုအယိုးပြိုင်ပြိုင်တစ်ပင်ပေါ်မှာတေးတည်နေတဲ့ငှက်ကလေးတွေရဲ့တချင်းတန်လို့တေချာကြားရောက်နေရပါသလဲသူမဆုံးမသွားတဲ့အချိန်ကျွန်တော်ကငယ်လွန်းသေးတော့မမှတ်မိသေးတာတွေအများကြီးပါပဲဒါပေမဲ့ထူးဆန်းတာကကျွန်တော်လုပ်ခဲ့တာတွေကိုတော့တေချာမှတ်မိနေတာပါပဲယူကျိုးမရဖြစ်နေဟန်အပြုံဖျော့တော့ချိနဲ့နေတဲ့မျက်ဝန်းတွေကလေးဆန်ဆန်ရုပ်ရှင်တွေတချင်းတွေအဝတ်အစားတွေတခြားလုံးတွေကိုချစ်မြတ်နိုးတဲ့ဟန်ပြီးတော့ကျွန်တော်တို့ကိုချစ်တဲ့အချစ်တွေကျွန်တော်နဲ့ကိုကိုကိုဘလောက်တောင်ချစ်လိုက်တလဲတဲ့
တခါကအင်တာဗျူးတစ်ခုမှာသူမကအရန်ကိုချစ်တာပေါ့လို့ဝန်ခံခဲ့ပြောပါတယ်။ဟုတ်ပါရဲ့မေမေရဲ့ဒါလည်းတကယ်ကိုချစ်ပါတယ်။ဒီအကြောင်းပြချက်ကြောင့်ပဲသူမရဲ့တရှိမှုကဖော်ပြလို့မရလေရောသလား။အကြောင်းကသူမဟာအလင်းနှံဖြစ်တဲ့ဆိုရင်လုံးဝရှင်းလင်းပြီးဖျားထွက်နေတဲ့အလင်းနှံဖြစ်တယ်လို့အလင်းရောင်ကိုဘယ်လိုများဖော်ပြလို့ရမလဲနော်။အိုင်းစတိုင်းတော်မှာဒါနဲ့ပတ်သက်ပြီးတိုင်ပတ်နေခဲ့သေးတယ်မဟုတ်လား။လက်တလုံးမှာနက္ခတဗေဒပညာရှင်တွေကကြေတာရအစုထဲမှာအသေးဆုံးအကွဲကြောင်းလေးကိုချိန်ပြီးရှေးခေတ်အင်္ဂလိပ်စကားလုံးနဲ့ဆိုနက်နက်ခင်းကျဲဆိုတဲ့ Arendel ဆိုပြီးနာမည်ပေးထားတဲ့ဂျိုတလုံးရဲ့ရင်သက်ရှုမောပွဲမြင်ကွင်းကိုမြင်ရဖို့အကြီးမားဆုံးကြေတာရကြီးမှန်ပြောင်းတစ်ခုကိုတိဆောက်နေကြတယ်။ဖန်ဆင်းချိန်မဟာပောက်ခွဲမှုကြီးရဲ့အနာမှာ Arendel ဆိုတဲ့ဂျိုဟာမိုင်းတွေဘီလီယံချီဝေးกว่าတဲ့ဟိုးအရင်ကလေးကပျောက်ွယ်သွားလောက်ပြီးဖြစ်ပေမဲ့တာမန်မျက်စိနဲ့မြင်ရတဲ့ဆိုတာအန်ဩစီယာကောင်းလောက်အောင်တောက်ပလင်းနဲ့နေလို့ပေါ့အဲ့ဒါကျွန်တော်မိမိပဲဒါကြောင့်လဲကျွန်တော်ကမိမိကိုအမြဲတမ်းမြင်တွေ့ခံစားနေနိုင်တာဖြစ်တယ်ဒါပေမဲ့အထူးသဖြင့်တော့ Prop Mo ရဲ့ April နေ့လည်ခင်းမှာပေါ့အဲ့ဒါပြီးတော့ကျွန်တော်ကသူမရဲ့အလံကိုတည်ပေးနေရတဲ့ဆိုတဲ့အချက်ကိုသတိရနေမိတယ်ကျွန်တော်ကအဲ့ဒီပန်းချန်တဲ့ကိုစိတ်ရဲ့ငြိမ်းချမ်းမှုကိုလိုချင်တဲ့အချိန်တိုင်းလားလိရှိတယ်။ငြိမ်းချမ်းမှုဆိုတာအရာတိုင်းထက်ပိုပြီးကျွန်တော်လိုချင်မိရဲ့အရာပေါ့။ကျွန်တော်မိသားစုအတွက်ကျွန်တော်အတွက်ပြီးရောမိမိအတွက်ပေါ့။မိမိကငြိမ်းချမ်းရေးအတွက်ဘလောက်ထိလှုပ်ဆောင်ခဲ့တယ်လဲဆိုတာကိုလူတွေကမေ့ကုန်ကြပြီ။သူမကကဘာကိုပတ်ပြီးအချိန်မောင်းများစွာခရီးသွားခဲ့တယ်။မိုင်းကွင်းတွေကိုဖျက်AIDS ယောဂသည်တွေကိုပွေဖက်စစ်ပွဲရဲ့တားကောင်မိဘမိတွေကိုအားပေးရင်တနည်းအားဖြင့်တယောက်ယောက်စီငြိမ်းချမ်းရေးကိုတည်ဆောင်လာနိုင်မဲ့ကိစ္စမျိုးအမြဲကြိုးစားပေးခဲ့တာလေပြီးတော့သူမမွေးခဲ့တဲ့သားတွေကြားဖေဖေနဲ့ကျွန်တော်တို့နှစ်ယောက်ကြားငြိမ်းချမ်းရေးကိုလိုချင်မိမှာမဟုတ်ဘူးလိုချင်ခဲ့ရှာမှာမိသားစုဝင်တွေကြားမှာရောပေါ့လပေါင်းများစွာဝင်စာမိသားစုတွေကြားပဋိပက္ခတွေကပြင်းထန်နေကြတယ်ရာဟုအဆင့်တန်းလိုက်ပဋိပက္ခတွေကရာစုနှစ်ပေါင်းများစွာဖြစ်လိုက်ပြက်လိုက်ဆိုပေမဲ့အခုတစ်ခေါက်ကမတူဘူးဒါဟာလူထုတဲကိုပောက်ကွဲထွက်သွားတဲ့ကိစ္စပြီးတော့ပြန်အဖက်ဆယ်လို့မရတော့တဲ့အဖြစ်အပျက်ပဲဒါကြောင့်ကျွန်တော်ကဖို့ဖို့ရဲ့အတုဘပွဲတက်ဖို့တီးတန့်အတွက်ပဲအိမ်ပြန်လာတော့အကိုကြီးဝီလီနဲ့ဖေဖေတို့နဲ့အဲ့ဒီကိစ္စတွေကိုစကားပြောနိုင်အောင်အခုလိုလှုပ်ဝက်တွေ့ဆုံဖို့တောင်းဆိုခဲ့တာပေါ့နီလန်တစ်ခုရှာဖို့လေဒါပေမဲ့အခုတော့ကျွန်တော်ကဖုန်းကိုတစ်ချက်လှမ်းကြည့်ပြီးဥယျာဉ်ထဲကလမ်းကိုအစုံစံထက်ကြည့်ရင်သူတို့တွေစိတ်ပြောင်းသွားကြပြီထင်ပါရဲ့လို့တွေးလိုက်မိရဲ့သူတို့လာတော့မှမဟုတ်ပါဘူးလေဆိုပြီးတော့ပေါ့ခဏတော့ကျွန်တော်လည်းလက်လျှော့ပြီးပန်းချန်ထဲမှာကိုပါသားလမ်းလျှောက်ရရင်ကောင်းမလားဝမ်းခွေးတွေစားတောက်ရင်ဖို့ဖို့အကြောင်းတွေပြောဆိုနေကြမယ်အိမ်ကိုပြန်ရင်ကောင်းမလားတွေးလိုက်မိရဲ့အဲ့ဒီအချိန်မှာပဲသူတို့ကိုလှမ်းတွေးလိုက်ရတယ်ပခုံးချင်းရှင်ပြီးရှောက်လာပုံကကျွန်တော်စီကိုခြေတက်လာနေတယ်လို့သူတို့ပုံစံတွေကခက်တင်နေအန်ဒီရဲ့ကြုံကနေတင်းကြက်ကြက်ဖြစ်နေပုံမျိုးပုံဆိုးလာတာကသူတို့အချင်းချင်းမဟာမိတ်ယူထားတယ်လို့ညီတူညာတူကျွန်တော်နှလုံးခုန်ရက်သွားတယ်လို့ခံစားလိုက်ရတယ်။ပုံမှန်ဆိုကိစ္စတစ်ခုမဟုတ်တစ်ခုနဲ့ပတ်သက်ပြီးစကားများနေကြလူနှစ်ယောက်ကအခုတော့တက်ဖွဲ့တဲ့သားတွေလို့ကောင်းနေမှာအတွေ့တစ်ခုကဖြတ်ခနဲထွက်လာတယ်နေပါအောင်သူတို့ကလမ်းလျှောက်ရင်အေးအေးလူလူစကားပြောဖို့လားချိန်မီချမလို့လားဆိုတဲ့အတွေ့ကျွန်တော်ကခုံနှန်းကလေးကထားလိုက်ပြီးသူတို့စီကိုတွန်းဆုပ်ဆုပ်ရှောက်သွားရင်လည်းခက်ရရပြုံးလိုက်ပေမဲ့သူတို့ကတော့ပြန်မပြုံးပြပါဘူးအခုတော့ကျွန်တော်ရင်ထဲကျွန်တော်နှလုံးသားကိုဆုတ်ညစ်ထားသလိုခံစားလာရပါပြီအသက်ကိုပြင်းပြင်းရှူလို့ကိုဘာသာသတိပေးနေရတဲ့ကြောက်စိတ်ကလွဲလို့ကျွန်တော်စိတ်ထဲအယံကိုသတိထားနေတယ်လို့ခံစားနေရတယ်မိမိအကောင်နောက်ကလိုက်ပါလာတဲ့အချိန်ပထမဆုံးတိုက်ပွဲဝင်ရခြင်းအကြောက်လွန်နေတော့လူတို့ကိုစကားပြောရခြင်းတို့လို့ကျွန်တော်ဘဝရဲ့မမေ့နိုင်စရာအခိုက်အတန့်တွေမှာကြုံတွေ့ခဲ့ရတဲ့အရန်ကိုကြီးမာတဲ့စိတ်တင်းကျပ်မှုမျိုးကိုခံစားလိုက်ရတယ်။ဘဲကိုဥတီမဲမှန်းမသိပေမဲ့အနောက်ကိုပြန်လှည့်လို့မရတော့တဲ့ခရီးစဉ်တစ်ခုကိုစတင်လိုက်ရတယ်လို့မျိုးစိတ်ထဲခံစားနေရတယ်။အဲ့ဒီခရီးစဉ်မှာကန်စမာကကုန်းနှီးတစ်ခုပေါ့ဟုတ်ပြီမိမိရေကျွန်တော်တို့ကန်ကောင်းအောင်ဆောင်မပေးပါလို့တွေးရင်ကျွန်တော်ခြေလမ်းတွေကိုမြန်လိုက်တယ်ကျွန်တော်တို့လမ်းကလေးရဲ့အလဲမှာဆုံဖြစ်ကြတယ်ဝီလီဖေဖေဟယ်လိုဟာရိုအားတက်တယောမရှိတဲ့စိတ်ညာစရာကောင်းတဲ့အတန်မျိုး
ကျွန်တော်တို့ကနှွေတက်နေတဲ့ကြောက်ခင်တရာဘက်ကိုသွားတဲ့လမ်းကလေးအတိုင်းရှောက်လာခဲ့ကြတယ်။၃ယောက်သားတသားတည်းကြစွာရင်မောင်တန်းနေပုံခြေလမ်းအစိတ်အကျဲကအစာပြောစရာမလိုပဲတူနေပုံခေါင်းငုံထားပုံတွေနဲ့အုပ်ဂူတွေနာနီးလာတဲ့အချိန်မှာမိမိစာပနာကိုတတိမရဘူးလို့ဘသူပြောရဲ့တည်းလဲကျွန်တော်ကအဲ့ဒီအကြောင်းကိုမတွေးမိအောင်အဲ့ဒီအစားကျွန်တော်တို့ခြေလမ်းတွေအောက်ကတချွတ်ချွတ်မြင်နေတဲ့ကြည်နူးစရာအတန်လေးတွေနဲ့ကျွန်တော်တို့ရဲ့စကလုံးတွေကမိခိုးလုံးတွေအလားလေးတဲ့ကိုလွင့်ပြန်သွားမဲ့အကြောင်းတွေးကြည့်ဖို့အာရုံပြောင်းလိုက်တယ်။အင်္ဂလိပ်လူမျိုးဝန်စာမိသားစုဝင်တယောက်ဖြစ်ရခြင်းဟာစကားပြောရင်ရာသီဥတုအကြောင်းစပြောရမယ်လို့သတ်မှတ်ထားလေရောသလား။ဖိုးဖိုးရဲ့အတုဘအကြောင်းမှတ်စုခြင်းတိုက်ကြည့်ကြတယ်။သူကအသေးစိတ်ကလေးတွေကအစားအလုံးကိုသူ့စိတ်တိုင်းကြစီစဉ်ခဲ့တာပဲ။ကျွန်တော်တို့အလုံးကိုတတိယပြီးပြုံးမိအောင်လုပ်ခဲ့ပြန်ပေါ့။အလာဘတလာဘတွေပြောချင်ဟိုဟိုဒီဒီစကားတွေကဝေဝဲနေတယ်။ကျွန်တော်ကကိုပြောချင်တဲ့အကြောင်းအရာကိုရအောင်ဆောင်ရင်းဘာကြောင့်ဒီလောက်အထိကြာနေရသလဲ။ဘာကြောင့်ဖေဖေရောကိုကိုပါဒီလောက်အထိစိတ်အေးလက်အေးရှိနေသလဲလို့တွေးနေမိတယ်။ကျွန်တော်ဘေးဘီဝဲရာကိုလှမ်းကြည့်မိတယ်။တော်ဝင်မိသားစုတင်းချိုင်ရဲ့အလဲကောင်းတဲ့တဲ့မင်းသားဟမ်လက်ကိုမြုပ်ထားတဲ့နေရာကိုရောက်နေတာပဲ။အဲ့ဒီအကြောင်းကိုတွေးမိပြန်တော့ကျွန်တော်ကိုယ်တိုင်လည်းဒီနေရာမှာမြုပ်နှံဖို့အတွက်တစ်ချိန်ကအမေးခံရတဲ့အကြောင်းကိုသတိရမိပြန်တယ်။စစ်မထွက်ခင်ကျွန်တော်ရဲ့ကိုရီးယာရှိကကျွန်တော်ရုပ်ကလက်ကိုမြုပ်ဖို့လိုခဲ့ရင်ဘယ်နေရာမှာမြုပ်ချင်တယ်လဲလို့မေးခဲ့တာအရှင်သားတကယ်လို့များအစိုးဆုံးတစ်ခုခုသာဖြစ်ခဲ့ရင်စစ်ပွဲဆိုတာကလည်းမတိချာမရေရာမှုတွေပြည့်နေရပဲမဟုတ်လားတဲ့ရွေးချယ်စရာကတော့အများကြီးပေါ့စိန့်ကျော်ဖရာကျောင်းလားအခုဖိုးဖိုးနားခိုရာဝင်းစာနန်းတော်ကြီးအောက်ကမြေတိုက်ထဲမှာလားဟင့်အင်းကျွန်တော်ကတော့ဒီနေရာကိုရွေးခဲ့တယ်ဘာလို့လဲဆိုတော့ပန်းကြံတွေကချစ်စရာကောင်းတယ်လေနောက်ပြီးငိမ့်ကြံတယ်ရှောက်လာရင်ကျွန်တော်တို့ခြေလမ်းတွေကWallace Simpson ရဲ့ကိုအရှိကိုရောက်လာတယ်ဖေဖေကတော့ဒီနေရာမှာမြုပ်နှံထားတာဘသူဟိုနားမှာမြုပ်ထားတာတော်ဝင်သွေးဘသူမျိုးစားမင်းတွေနယ်စားမင်းတွေစသဖြင့်မြင်မြင်သမျှကိုလက်ချာရိုက်နေလေရဲ့တဘဝလုံးသမိုင်းပါတာရဲ့ကြောင်းသာဖြစ်ခဲ့ရတော့သူ့မှာပြောပြစရာတွေကတပုံတပင်ရှိနေပုံပဲကျွန်တော်စိတ်ထဲနာယူပေါင်းများစွာကြပြီးနောက်ဆုံးမှာစာမေးပွဲများစစ်အောင်မလားလို့တွေးနေမိရဲ့နောက်ဆုံးတော့ဘုရားသခင်ကြီးစုတော်ကြောင့်သူစကားလည်းရက်သွားပြီးကျွန်တော်တို့လည်း Death Day ပန်းတွေစုစုပွင့်ရာရေကန်အဆက်ကလေးနာတို့ပတ်လည်လျှောက်သွားကြတယ်။နောက်ဆုံးတော့ကျွန်တော်တို့ပြောစီရာရှိရာကိုပြောရမယ့်နေရာရောက်လာခဲ့ပြီပေါ့။ကျွန်တော်ကကျွန်တော်ဘက်ကကိစ္စတွေကိုရှင်းပြဖို့ကြိုးစားတယ်။အကောင်းဆုံးတော့မရှင်းပြနိုင်ခဲ့ဘူး။အစပိုင်းမှာကျွန်တော်ကစိတ်လှုပ်ရှားတာရောကြောက်တာရောကြောင့်စိတ်ခံစားချက်တွေကိုငြိမ်အောင်ထားနေရင်ကချုပ်တီးထားရသမျှကိုတိကျတေချာအောင်ပြောပြခြင်းနဲ့စိတ်ကလွန်ဆွဲနေပြန်တယ်။ပြီးတော့ဒီကိစ္စကနေနောက်ထပ်စကားများစရာထပ်မဖြစ်ရအောင်လည်းကျွန်တော်စိတ်ထဲကြိမ်ဆိုထားသေးတယ်။ဖေဖေနဲ့ဝီလီတို့မှလည်းသူတို့ဘက်ကလှုပ်စရာတွေရှိမှာပဲ။သူတို့ဘက်ကလည်းတုံ့ပြန်မှုအစဉ်နဲ့ဖြစ်နေကြတယ်။ကျွန်တော်ကကိစ္စအသစ်တစ်ခုကိုရှင်းပြဖို့လုပ်တိုင်းအတွေ့အသည့်တစ်ခုကိုပြောဖို့စ조사တိုင်းသူတို့ကဖြက်ဖြက်ပြီးပြောကြတယ်အဓိကကတော့ဝီလီပေါ့သူကဘာကောမှမကြားချင်ဘူးသူကျွန်တော်ကိုတားဖို့လေးငါးခါလောက်စ조사ပြီးချိန်မှာတော့ကျွန်တော်တို့နှစ်ယောက်သားစပြီးစောင့်နေပါပြီလာပေါ့နှစ်ပေါင်းများစွာပြောခဲ့ဘူးတဲ့အရာတွေကိုပဲထပ်ပြီးပြောရင်ဒေါသတွေကအချိန်တက်လာချိန်မှာဖေဖေကလက်ကိုမြောက်ရင်းတားလိုက်တယ်တော်တော့ပြီသူကကျွန်တော်တို့နှစ်ယောက်ကြားဝင်ရက်ရင်းနှီးမြန်းနေတဲ့မျက်နှာတွေကိုလမ်းကြည့်ပြီးပြောတယ်ကျေးဇူးပြုပြီးဖေဖေရဲ့နောက်ဆုံးလက်ကျန်နှစ်ကလေးတွေကိုစိတ်ဆင်းရဲရအောင်မလုပ်ပါနဲ့လားသားတို့ရေသူ့အထံကထိရှာအက်ကွဲနေတယ်ရိုးရိုးသားသားဝင်ခံရရင်အိုစာလွန်နေတယ်ကျွန်တော်ဖို့ဖို့ကိုတတိယသွားတယ်ရုပ်ချင်းဆိုသလိုကျွန်တော်ကိုယ်တွင်မှာတစုံတစ်ခုကပြောင်းလဲသွားတယ်လို့ခံစားလိုက်ရတယ်ကျွန်တော်ကဝီလီကိုလမ်းကြည့်တယ်တကယ်ကိုမျက်လုံးချင်းစုံအောင်ကြည့်လိုက်တာခလေးဘဝကလေးကစလို့အခုချိန်ထိပထမဆုံးအချိန်လို့ဆိုလိမ့်မလားကျွန်တော်နဲ့ဆက်ဆံတိုင်းသူ့ဘက်ကပုံစံဖြစ်တဲ့အဆူအငေါက်တွေကျွန်တော်ထက်ပိုစောပြီးစပြီးပြောင်စပြူလာပြီးဖြစ်တဲ့သူ့ငယ်တဲ့အချိန်နဲ့အမျှတဖြည်းဖြည်းချင်းကွဲပြောင်းလို့ဖြစ်လာတဲ့မိမိနဲ့စင်တူတဲ့ရုပ်ရည်စတာတွေကိုတဖြည်းဖြည်းစိတ်ဝင်မှတ်သားနေလိုက်တယ်အသက်တွေလည်းကြီးလာပြီတနည်းအားဖြင့်သူဟာကျွန်တော်ရဲ့ကြီးမုံမြင်ဖြစ်တယ်လို့ကျွန်တော်ရဲ့စန့်ကျင်ဘက်လည်းဖြစ်တယ်ကျွန်တော်ရဲ့ချစ်လှစွာသောအကိုတော်လည်းဖြစ်တယ်လို့ကျွန်တော်ရဲ့ပြိုင်ဘက်နာမည်စစ်လည်းဖြစ်တယ်ဒါဘယ်လိုလုပ်ဖြစ်နိုင်မှာလဲ
จนเอาเป็นแม่ลาบีเอ็มเปียนเจมีปอลาร์เร่ปีมาเอ็งสูเร่ที่เบก้าเป็นเราที่โชว์ทัวร์ปุยลีแมนจนเอาตัดที่ทามีลาร์เร่เอ็มยันเล่ดีโลเวเน่ดูบายเล่จนเอาก็เป็นเจเน่โฮวิวิก้ามิวจิด้วยสิแล้ววิยันพยายามมีลายเดวิลี่ทางอารุเย่เอ็มพยายามมาตีเด็กเป็นแต่ตัวส่งที่มาในใจยามากกว่าเมื่อถ้าตัวเราโกฮารุเย่เอ๋บ้าจังเลยเมื่อตีลาเมื่อตีบูเมื่อตีบูล่ะเอ๋งาเมื่อตีบูจนเอาอันเอาโกมีช้าเลยเดช้าเลยยาเรศก้าโกไม่ยอมนายตีบูประตูอันมาเลยบาริกเว็บยานิดเลยสุราโกยิงคงบูกาตะแกน่าถ้าเป็นเมื่อตัวตัวจนเอามวยกันเองนี่เกเรตายพี่อันไม่มีกันในบ้าจังส่งขวาตัวยาเดเลยสุเรจาวยิงโกลงวัดลิลิชูท่าเกเรกาตะเกี่ยสาเวเอริกิสาจังจนเอายินเนพยามยาตัวเรป้าจังจโน่สตรีเนี่ยก็เลี้ยงคอเอ็มไม่สวยตั้งแต่เจนวีปรีบอกการีโกท้ายไปอารมณ์ต้องเสียทวีปีตัวยาราเลสุราโอตุเดเกไม่ตีบูเรล่ะจโน่ก็ติดเป็นวีโกมอจีเอ็มพยอมีเอ็มไม่ไม่ตีบูล่ะฮารุงาตะเกไม่ตีบาบูจโน่เพ่เพ่โกเล่จีมีเลยตุกะงาเล่ไม่ตีบูสุเรอโมยาเนี่ยจโน่เปลี่ยนไปงี้จีนี่เลยโอ้ตุโรตะเกไม่ตีอาพี่มาบ้าลูกจโน่ยูยูลีเบ้ด้วยไล่เดจนเจ็ดตีตีตัวเลยถ้าเป็นเมตหาอเมริยาเบแต่เกลือตุรกาจนบ้าจังทัดตัวยาราเลสุรากูไม่ตีบุสุยินตุรกาจนกูเลยลงวันน่าเลยมั่มหูบุเปรองามาน้ำเลยเกล้าเลยพี่นายน้าเบลียามยาตาลาพยายามจนเลยน้ำเลยเกบาบุเอริอดุยกาจนกูจอเรสีนาสีบีสู้สู้ยัวยัวอธิเจนสันลาสีเลยถ้าเป็นเมจนยินเอมาเลยมีดาวตะคูดาวลานาเลยตุรกูพยามาพี่เมงาบลูเปียวยาบะไม่เปียวหน่ายมูอาจารย์จีเปียวเนียเมนาวีตุรุรีกาดาริโกน้าถามมูใส่เฉยเนียเลยอเซมเปียเนบูอะคูเราไม่เปียวเนอจีนี่เราไม่เปียวเนอดีโลเน่เพเพเน่วิลี่ยีล็อกกาจีเย่ฮอริมาลาบาบีอะไปเตล้วนชงทาโดญาหมองดูโกโทถั่วยาเวสแลนสุราการ่ออเมเรนชีเนียเวเลยเปโมเรมานึกสักคนไม่อยากเกเรตูรีอาจารย์ลูรีก็อคูเฉิงที่เปียวไม่ซ้อมมาต้อต้องนองลงနေจาเซเบឧបมาโฮชิๆตรงกับเปญมาจีโกเบจิทุกข์เหมียววันเนลนโลอเปญไม่ถั่วเบเบดโมเรเยไดจีเดมาเบไตเปปีနေတော့แมลูเฉิงซูบีနေเกราแลชีเยวินจิจุฮองก็แลดีเยไดจีโกไตปีไอ้แมสันดโลจ้องเสียแลก้องเนลูแลเปียวลาเปียวเยခုထီရောကျွန်တော်ကအဲ့ဒီပုံမြင်ဇလန်းတွေအကြောင်းတိတ်ပြီးမကြားမိဘူးဒါမှမဟုတ်ကြားမိပေမဲ့မမှတ်မိရမျိုးလဲဖြစ်ချင်းဖြစ်မှာပေါ့လေကျွန်တော်အတွက်တော့ဘဲလ်မိုရဲဆိုတာနိဗ္ဗာန်ပုံလေးတစ်ခုပါပဲ Disney World နဲ့အထုတ်အမြတ်ထားရတဲ့ Druid.org ကလေးရောထားသလိုမျိုးပေါ့ငားမြလိုက်အမဲလိုက်လိုက်တောင်ဆောင်တွေပေါ်ပြေးလိုက်ပြေးဆင်းလိုက်နဲ့အလုံရှုံနေလို့ရဲတိုက်ဟောင်းကြီးရဲ့ဖုံးရွှေကိုတောင်မှတတိမမူမိပါဘူးပြောချင်တာကအဲ့ဒီမှာကျွန်တော်ပြောရဲဆိုတာကိုပါတကယ်ကတခုတော့ရွှေရောင်တွေရာသီရဲ့နေ့ရက်တရက်တုန်းကတည်းဘယ်တော့မှပို့ပြီးမပြောမိရလဲဖြစ်နိုင်ပါ रे အဲ့ဒီနေ့က1998ဩဂတ်လ30ရက်နေ့ပါကျွန်တော်တို့အဲ့ဒီရဲတိုက်ထဲရောက်တာတစ်ပတ်ရှိပါပြီနောက်ထပ်တစ်ပတ်နေဖို့စီစဉ်ထားတယ်ပြီးခဲ့တဲ့နှစ်တွေတုန်းကအတိုင်းပဲပေါ့เบิร์นโมเรมาตุโกบายยาดีอุตุเลติคูชิเนดโลမျိုးสกอเนกုံးမြင့်တွေပေါ်မှာနှွေရာဒီပူပူကနေစောင်းတွင်းကိုနှစ်ပတ်လောက်ကြိုတင်ရောက်သွားတယ်လို့မျိုးဖွားဖွားလဲအဲ့ဒီမှာရှိတယ်ထုံးစံအတိုင်းပေါ့သူမကနှွေရာဒီတိုင်းเบิร์นโมเรมาဖိုးဖိုးနဲ့အတူလာနေပြီးနေနေကြလေဝီလီရောဖိဖေရောရှိတယ်မေမေကလွယ်လို့တမိသားစုလုံးရှိနေတာမေမေကတော့မိသားစုဝင်မဟုတ်တော့ဘူးလေตั้มีได้ตูอปอมูตีบีตูมากะกั้นทุบขันยาราม้าทุบขันยาราโลอภีรีก็รอกล้วยมาเบะดาบิเมจนอก็รอปะดูมาไม่มีเกบาบูบะโลเบะผิ่ผิ่ตูมากะแลตูมาโกบายเป็ดเยกะเลโกตะเนียมาเผ็ดแต้นเนมาเบะตะชู่เปียวรอกรีมาตะชู่กะแลซาติเนียมาตะชู่จะรอแลเมนอเมกาปาริสมาเดดาเมเมเปียวดาแลผิ่นไนนาเบะลีအဲ့ဒီနေ့နဲ့နဲ့ခင်းကလေးတင်စကားပြောဖို့ဖုံးဆက်ရင်ပြောခဲ့တာများလားဖရာကြီးမညံတွေကအခြားအရာတွေတန်းပေါင်းများစွာနဲ့အတူစိတ်နဲ့ညံရဲ့တစ်ဖက်ချမ်းမှရှိနေတဲ့အတိုင်းပဲဟ
ဟိုဘက်နာလက်မတင်လေးမှရှိနေတယ်ဆိုတာသိနေပေမဲ့အဲ့ဒီနိုင်ငံကြီးက 2B မြင့်လွန်လို့ကြော်လွှားလို့မဖြစ်နိုင်ဘူးဆိုတဲ့အသည့်ကကြောက်စရာကောင်းလာကြီးရဲ့ဘယ်မိုရဲရဲတိုက်ကမျောစင်တွေလိုမျိုးပေါ့မိမိပဲရောက်ရောက်သူမတငယ်ချင်းအစ်တဲ့အတူရှိနေမယ်ဆိုတာကျွန်တော်နားလည်ထားတယ်ဒါလူတိုင်းသုံးတဲ့စကားလုံးပေါ့ရီးစားချစ်သူမဟုတ်ဘူးတငယ်ချင်းနဲ့သဘောကောင်းမဲ့သူလို့ကျွန်တော်တွေးမိတယ်ဝီလီနဲ့ကျွန်တော်သူ့ကိုမြင်ဘူးတယ်ပြီးခဲ့တဲ့ရက်သက်တပတ်အစောပိုင်းတွင်ကျွန်တော်တို့နှစ်ယောက်မိမိနဲ့အတူရှိတုန်းကမိမိကသူ့ကိုစိန့်ထရိုပတ်မှာပထမဆုံးစတွေ့တာကျွန်တော်တို့၃ယောက်သားလူကြီး၁ယောက်ရဲ့လုံးချင်းအိမ်ကလေးမှာတဲပြီးပျော်နေကြတာပေါ့ရီချမောချမြင်းစီးထွက်ကြနဲ့ကျွန်တော်တို့သားမိသားဖား၃ယောက်အတူရှိရင်လုံနေကြကိစ္စတွေကိုအဲ့ဒီပိတ်ရမှာတော့ကပို့ပြီးတော့လှုပ်ဖြစ်ကြသေးတယ်စိန့်ထရိုပတ်ကိုသွားလေကြတဲ့ခရီးစဉ်နဲ့ပတ်သက်သမျှအားလုံးကတကယ်ထိတ်တန့်တွေကြီးပဲရာသီဥတုကလည်းတာယာတယ်လို့အစားအသောက်တွေကလည်းအရသာရှိမိမိကလည်းပြုံးရွှင်နေတာပဲအကောင်းဆုံးကတော့ရေလွာလျှောစီရဘသူဟာရမှန်တော့မသိတော့ဘူးဒါပေမဲ့ကျွန်တော်သေချာမှတ်မိနေတာကကျွန်တော်တို့ညီအကိုတူးမြောင်ရဲ့အနက်ရှိုင်းဆုံးအပိုင်းကိုစီးသွားကြရင်လဲနေလို့ပြန်ဖို့ ferry လေးတစ်စင်းလာခေါ်တာကိုထိုင်ဆောင်ရတဲ့အဖြစ်အပျက်ပဲထလာမဲ့ရင်လှိုင်းကိုအာယူဖို့ကြိုးစားခဲ့ကြတာလေအဲ့ဒီတုန်းကဘာကြောင့်မသိခဲ့တယ်လဲကျွန်တော်လည်းမသိဘူးမိမိတငယ်ချင်းဆိုသူပထမဆုံးပေါ်လာတဲ့အချိန်ကကျွန်တော်တို့ရေလွာလျှောစီးပြီးပြန်ရောက်စအချိန်လားမဟုတ်တော့ပါဘူးဒီတက်စောမဲ့ထင်ပါတယ်ဟစ်ကောင်ကလေးမင်းကဟယ်ရီဖြစ်ရမယ်တဲ့အနဲ့ရောင်စပင်ခန့်ညွညွနေလောင်ထားတဲ့အသားအရေးဖြူဖွေးတဲ့အပြုံးနဲ့လူကြီးဘယ်လိုလဲဦးနံမဲကသူကကျွန်တော်တို့နဲ့မိမိနဲ့စကားတွေပြောကြတယ်အထူးသဖြင့်ကတော့မိမိနဲ့ပေါ့မိမိကိုဦးတီပြောတာကများပါတယ်သူ့မျက်လုံးတွေကနေဆွေးဆွေးလူပုံကလူပန်းဝါမဲ့ပုံရှိပေမဲ့သဘောလဲကောင်းပါတယ်သူကမိမိကိုလက်ဆောင်တစ်ခုပေးတယ်စိတ်နဲ့ကောက်လေးတစ်ခုမိမိကလည်းသဘောကျနေပုံရတယ်မကြာခဏထုတ်ဝတ်တက်တယ်လေနောက်တော့သူကကျွန်တော်မှန်ညာတဲ့ကနေဖြော့တော်ပျောက်ကွယ်သွားတော့တယ်မိမိပြောနေတဲ့မြတ်ကလပလုံးပြောတယ်လို့ကျွန်တော်ကဝီလီကိုထုတ်ပြောမိတော့သူကလည်းဒီတိုင်းပဲခံစားရပါတယ်လေနေရောင်ဖျားတဲ့ Saint Tropez ကမ်းခြေကနေတိမ်အမြဲဖုံးနေတဲ့ Belmoret ရဲတိုက်ကိုရောက်လာတော့နေရတာအတော်ကလေးရှော့ရမိရဲ့ရဲတိုက်ထဲကိုစရောက်ခါစားပထမပိုင်းရသက်တပတ်တွေကိုထေချာမမှတ်မိပေမဲ့အဲ့ဒီ shock ရခဲ့တဲ့အဖြစ်ကိုတော့ခက်ရည်ရည်မှတ်မိနေသေးတယ်။နောက်ပြီးအိမ်အပြင်ဘက်မှာပဲအချိန်ပြုံးခဲ့ရတာတွေကိုရောပေါ့ကျွန်တော်မိသားစုအထူးသဖြင့်ဖွားဖွားကအပြင်မှာနေရတာကြိုက်တယ်အနည်းဆုံးတစ်နှစ်ကိုတစ်နာရီလောက်မှလက်ဆက်တဲ့လေးကိုမရှူရရင်မဖြစ်တယ်လို့ပဲအပြင်းမာနေတဲ့အခါကျွန်တော်တို့ဘာတွေပြောတယ်ဘာတွေဝတ်တယ်ဘာတွေစားတယ်ဆိုတာကိုကျွန်တော်ထုတ်ပြောလို့မရဘူးဝိတ်ကျွန်းကလေးကနေရဲတိုက်ကြီးစီတော်ဝင်ရွက်လေးနဲ့ခရီးထွက်တယ်ဆိုတာကိုသတင်းအဖြစ်တင်ပြမယ်အဖွဲ့လဲပါရဲ့လေချစ်စရာမကောင်းဘူးလားကျွန်တော်သေချာအသေးစိတ်မှတ်မိတာကတော့မြေပြင်အခြေအနေပဲတောအုပ်ထူထူရဲ့တမင်လေးတွေရှိရဲ့တောင်ကုန်းကလေးရဲ့ကုန်းမြေမြင်တွေကိုမွေလိမ်မွေကောက်ဖြတ်တန်းစီးဆင်းနေတဲ့ဓီးမြေရဲ့အမြဲလိုလိုတောင်ထိပ်မှာနှင်းတွေဖုံးနေတတ်တဲ့လော့ခ်နဂါးတောင်တန်းတွေရဲ့မြေပြင်အနေအထားပထဝီသွင်ပြင်တွေဘီတုကာလက်ရာတွေကကျွန်တော်မှတ်ဉာဏ်ထဲမှာတလိမ့်လိမ့်ပြန်ပေါ်လာတယ်။နေ့ဆွဲတွေလား sorry ပဲပြန်ကြည့်မှပဲသိမယ်။ပြောခဲ့တဲ့စကားတွေလားအကောင်းဆုံးကြိုးစားပေမဲ့တလုံးချင်းအသေးစိတ်တော့ပဲမှတ်မိပါတော့မလဲအထူးသဖြင့်60ခုနှစ်တွေတုန်းကကိစ္စတွေမှာပေါ့ဒါပေမဲ့ကျွန်တော်ကျင်းလေခဲ့တဲ့ရဲတိုက်လေရင်မောင်းတဲ့စက်ခန်းစာတင်ခန်းအဆောင်အုံခန်းမကြီးအိတ်ခန်းနန်းတော်ဥယျာဉ်နဲ့ဘီယာဆိုင်တွေပဲနေရမဆိုကျွန်တော်ကကော်စောအနာသက်ပေါက်ချုပ်ရိုးတစ်ခုလိုအသေးစိတ်ပြန်ပြီးပုံဖော်ပြောပြနိုင်တယ်ဒါကြောင့်များကျွန်တော်မှတ်ဉာဏ်တွေကအဲ့ဒီလိုအတွေ့အကြုံတွေကိုစုစည်းပြီးမှတ်မိနေရတာလေဒါမျိုးယူလိုက်တာလားဒံယာတွေကြောင့်လားဒါမှမဟုတ်ဖရန်ကင်စတိန်ဇလန်ခက်ဆန်ဆန်နှစ်မျိုးရောနေလို့လားစိတ်ထဲမှာစစ်သားညင်ကနေရာတိုင်းကိုစစ်မြေပြင်တစ်ခုလိုစစ်စစ်ဆက်ဆက်ဆန်းစစ်တက်လို့လားဒါမှမဟုတ်မွေးရပါအိမ်မြဲတဲ့အလေအထားကခြေသလုံးအိမ်တိုင်းဘဝကိုအတင်းကျပ်ပုန်ကန်နေတာကြောင့်များလားဒါမှမဟုတ်ကဘာကြီးကထူးဆန်းထွေလာရင်းနဲ့ပြည့်နေနေတဲ့ဝင်းကဘာကြီးလိုဖြစ်ပြီးညီပုံမပါရင်ဘယ်တော့မှအပြင်းမထွက်နိုင်တော့ဘူးဆိုတဲ့အတွင်းစိတ်ရဲ့ပူပန်မှုကြောင့်လေလား
บาเบพี่พี่จะน้องแม่ยังงาจะน้องแม่ยังแม่พี่ตาลูตัวเอลูตัวลูนี่ราบาเบเต้นตอมแม่เทนเอียโกสูสีเต้นเซท่าไรเดแม่มีเดียร์รีเดอแม่รีเลอตอมยามยาปามีปีรอจะน้องแม่มีเยปงเซงกาเลกูเป็กกะแม่เนี่ยแม่มียามอยู่บ้าอาศัยเซนไลจานามูเนอจูจางสูเรเอียรีกาจะน้องรูปาตาอันเดียจางอุปยอเรอขามาเดนายิลูพี่เนสีราบาอันเดียกาเปรองกามาไม่ตีสมาบุจอลุนบีโรตาไม่ตัวตีบาบุจะน้องกาเอริซาดาโกบรินิคอร์ดอกกอนกานีชาดวีราไม่จ่ายที่เป็นเมื่อโมจูพิจารณาลูกแข่งสายบาร์เรเอริพอกนาโซราประตูมีบาร์เลนูจะน้องดูจีเดวิอาจะน้องรู้วันสามยูเนรินเนมยาอามิวตอลิมลาบอนาวบีเบนโมเรลเจไดจียาลงหน่วยกูไม่ไล่ยังอธิการวันเบาจีเชื่อเบกกาแมนเบรนเบาด้วยเจวันลาเรเซวันเนอันยังกู้เงินจีวทาร์เรอสังเดียวกาพูนเบียร์เรวิสกี้เอยาวัดเดชตาเชื่อเด็กอามาจีสิกูอุติตัวเรอันเนเนมีกูยาวนั่นเพจเจ้าด้วยเนเคนทาร์เรลีกเทเจเจตงเทเอริกามาตัดเส้นอดเวนเป็นมาเจเจลุ่นลุ่นเข้ามาจีเน่สเจนเจ้าตาอดผิวยังเจ้งเงี้ยหมอกมีกูยังเจวินปงเส้นเจ้าปียเคนทาร์เรเจมีหน่วยกูจะน้องแม่มีเอเอริมาเลียมยาวลาเรอันเนียวติดตาปะผู้ทุทาร์เรมีเลี้ยงผู้อจีจีตะคุชีบีตะเพชมารอเบสซงตงอันเคนตะเคนชีเดเบเพชมารอเบียนเปล่าအမြင့်ကြီးတွေနဲ့ဘေးမှာငားမြတဲ့တွေလမ်းလျှောက်တုပ်တွေချိတ်ဖို့ချိတ်တွေရှိတယ်။နောက်ပြီးရာဘာဖနက်တွေအဲ့ဒါတွေကရေလုံးနဲ့ရေစုခံတဲ့ပစ္စည်းတွေကတော့အများကြီးပေါ့။ဘာလို့လဲဆိုတော့နွေရာသီဆိုတာစကော့တလန်တကျောမှာတော့ဆူဆွအေးဆက်နေတတ်တာကိုဒါပေမဲ့အဲ့ဒီဖနက်တွေမှာလဲစိုက်ဘေးရီးယားခွေးကလေးရဲ့ကာယာတွေနဲ့အပြည့်ပဲနောက်ပြီးတော့အညိုရောင်ခက်ဖြော့ဖြော့တစ်သားတကားကြီးကမယမ်းရောင်ကော်စောခင်းထားပြီးနှုတ်နှစ်ရောင်ပေါ်မှာရွှေရောင်ဖောင်းကြွရုပ်ပုံတွေဖော်ထားတဲ့နယံကတ်စက်ခူတွေကတ်ထားတဲ့ဇင်းညံလန်းစီကိုဦးတည်သွားတယ်။ဇင်းညံလန်းတစ်လျှောက်မှာအခန်းတွေအများကြီးပေါ့သူ့ဘာသာအသုံးချဖို့ရည်ရွယ်ချက်ကိုစီရှိကြလေရဲ့ထိုင်ဖို့စာဖတ်ဖို့တီဗီကြည့်ဖို့လက်ဖက်ရည်တောက်ဖို့စသဖြင့်ပေါ့အဲ့ဒီအထဲကမှအထူးကန်းတခန်းကတော့အိမ်တော်ဒိန်းတွေနေတဲ့အခန်းမှာသူတို့တွေကအတော်များများကိုကျွန်တော်ဦးလေးတွေလိုချစ်ပါတယ်နောက်ဆုံးရဲတိုက်ကြီးရဲ့အဓိကခန်းမကြီးတို့ရောက်ပါပြီ19ရာစုနှစ်ကစောက်ခဲ့တဲ့14ရာစုနှစ်ကစောက်ခဲ့တဲ့တခြားရဲတိုက်အပေါ်ကနေငုံပြီးစောက်ထားတဲ့အခန်းကိုဘာသာထိနှံစွန့်ရအောင်လှုပ်ခဲ့ပြီးကမှပြန်ရောက်လာမြင်မြင်သမျှအရာရာတိုင်းလူတိုင်းကိုအမြင့်ဖြတ်အနိုင်ယူခဲ့တဲ့မင်းသားဟယ်ရီရဲ့မျိုးဆက်တွေစောက်ခဲ့တာပေါ့ကျွန်တော်နဲ့ဆိုဆွေမျိုးဝေးပါတယ်တချို့ကတော့ဒါကျွန်တော်ရဲ့ကိုဘာသာကိုပဲချစ်တတ်တဲ့အတ္တစိတ်နဲ့တူတယ်လို့လည်းပြောကြပါတယ်မဟုတ်လဲကျွန်တော်နဲ့နာမည်တူတာပဲဖြစ်မှာပေါ့1984ခုနှစ်စက်တင်ဘာလ15မှာမွေးခဲ့တဲ့ကျွန်တော်ကိုဝီလာမင်သားဟင်နရီချားစ်အယ်ဘတ်ဒေးဗစ်လိုအမည်ပေးခဲ့ပါတယ်။ဒါပေမဲ့ဟိုးငေစင်ကလေးကလူတိုင်းကကျွန်တော်ကိုဟယ်ရီလို့ပဲခေါ်ကြပါတယ်။အဲ့ဒီအဓိကခမ်းမကြီးရဲ့အလဲကောင်တက်ရဲမှာခမ်းညာလှပတဲ့လေကားကြီးရှိတယ်။ဖုံလဲတာကလည်းတိတ်တုံနေမရှိပါဘူး။ဖွားဖွားကဒုတိယတက်ကသူမအိတ်ခမ်းကိုသွားတဲ့အခါမွေးထားတဲ့ကော်ဂီခွေးကလေးတွေတတိတတန်းနဲ့အတူဓာတ်လေကားကနေပဲတက်လိရှိပါတယ်။ခွေးလေးတွေကလည်းဓာတ်လေကားနဲ့တက်ရတာကိုပဲသဘောကျကြတယ်။ဖွားဖွားရဲ့ဓာတ်လေကားအနာမှာကြက်သွေးရောင်တကားကြီးကိုဖြတ်အစိမ်းရောင်အကွက်စိကျန်းငင်းတွေကနေရှစ်ဆက်သွားရင်ဝီတိုရီယာဘုရင်မကြီးရုပ်ထုရှိရဲ့ဒုတိယဓာတ်စီကိုတက်တဲ့တန်မန်းထူထူတက်ထားတဲ့လေကားခက်ကျင်းချင်းကိုတွေ့ရပါလိမ့်မယ်။အနာကဖြတ်သွားတိုင်းကျွန်တော်ကတော့အဲ့ဒီရုပ်ထုကိုဥညွတ်လေးရှိပါတယ်။ဘုရင်မကြီးခမားလို့ပေါ့ဝီလီလဲလှုပ်တယ်အဲ့ဒီလိုလုပ်ဖို့ပြောထားလို့ပါဒါပေမဲ့မပြောလဲလုပ်မှာပါပဲကျွန်တော်တို့ကလေးတွေစိတ်ထဲဥရောပ၏အဖွားအကြီးဆိုတာအင်မတန်ဆွဲဆောင်မှုရှိနေတာကလားဖွားဖွားသူ့ကိုချစ်လို့ဆိုတာကြောင့်တော့မဟုတ်ဘူးတခါကဖေဖေကျွန်တော်ကိုအဲ့ဒီအဖွားကြီးရဲ့ခင်မုန်းတဲ့နာမည်ပေးဖို့လှုပ်ဖူးသေးတာကလားမိမိတားခဲ့လို့ပေါ့ဗျာဝီတိုရီယာဘုရင်မကြီးကကြီးမြတ်တဲ့ချစ်ချင်းအားကျစရာပျော်ရွှင်မှုကိုသိတဲ့သူပေတဲ့သူမဘဝကတော့တကယ်ကိုဝမ်းနည်းစရာတွေအပြည့်နဲ့ပေါ့သူမရဲ့အဖေကင့်နဲ့စကော့တီယံမြို့စာမင်းသားကြီး
เอ็ดเวิร์ดก็ที่ยาเดลเอาเปลี่ยนยังในเสียยาราใจเด็ดดูเลยสุดท้ายก็จับเนี่ยยังแข็งยารามีเงี้ยในเสียท่าจอดลาเด็ดเลยตัวมาเย่เข้มมันเดย์เอเพรสเลยตัวมาเมสซี่เชียร์ตีตัวเก็บบาดีเลยปีนั้นตัวมาเย่ตัวเรก้าลาเชียร์ที่เจนส์ว่าโอซูเกจิมามาดูนี่เลยจะเอาอย่างคนคู่เนี่ยมาดูนี่เลยเชื่อในสิ่งคู่มาสิ่งอันเลวเจนแข็งยาบาดเลยจีเซงก็ร้องมาเราไม่ที่เก็บบาบูเปย์ยาก็มาวิดูริยาอุเลจ้าเอามาส่วนสองเก็บบาบูวิดูริยาเปย์มาจียูทูอันเอามาเราแล้วงานเนเนชโชลาบาบีเด็กอริกาเลตที่อะไรแค่หนุ่ยกาเลตคู่เนตคู่เส้นนิรามุเลดกูเล็มยาวนายนับปอแค่เด็กมาพูนลูกาโรและเท่ากันเลยก็วัดส่งกูวบปีนี้เลยพี่พี่กูพากันเนตวินายมาเลยผู้สุราก้าพี่พี่เกมิเก้าท่านี่ได้พิมพ์อยู่ในเดเดตุยารามิโอเลเจ้านายมาเร่พี่พี่เล่ไม่เน็ตเอาจอมาดาวเช้าน่าเจนี่ได้วิดนาตตาสีบุตุกายาเสียก้ายนจ่าทารีลิจิงแกนตะคุบอ่ะมีอาสุการอมีสีเย็นยาเกเรแทนยาริบาตุก้าเอริลิจิงแกนวิโก้บ้ามีดูกลีเน่ตะคากูมีบีจันเจนเอรูปิตมาตุอุลูบารันตะคุมาตัวลองสวยบีนิเซนลูดาตะเกลุตะกาละไก่ปูลงโกล้างไก่ไล่ได้เฉยแท้กันนี่เนียวเนียวมะพร้าวเนี่ยมะพร้าวเนี่ยอ๋องโหลล้างอ่อได้อันตันจ่ายได้มาเลยเบมอเรดเยไดมาไอ้ข้างหม้อ50ชื่อบาเลยไอ้อันแท้กันมาตะแคมมาจนเนี่ยวีลีโดมะบีนี่จ่ายบาเลยลูกจี้ฤขอย่ารอคลีเถิงคันบ่อวีลีก็ปูจี้เยบัดชั้นมา2ยอกไอ้กระเด็นเบซินไซจีมันตะกาป่าได้บีโรเอเชียกวนเปียงกาเยบันတွေတမင်ယုတ်ထူကြေးယုတ်ကိုလှမ်းမြင်ရတဲ့ရှုခင်းလှလှပတင်းပေါက်ပါတဲ့ဘတ်ချံကိုရတယ်ကျွန်တော်ဘတ်ချံကတော့အများကြီးပိုသေးပြီးစိန်ခံပစ္စည်းတွေလည်းနေပါတယ်ဘာကြောင့်လဲလို့ဘယ်တော့ကမှကျွန်တော်မမေးခဲ့ဘူးဘူးဂရုလည်းမဆိုင်ဘူးဒါပေမဲ့ကျွန်တော်အတွက်မေးစရာလည်းမလိုဘူးလေကျွန်တော်ထက်နှစ်နှစ်ကြီးတဲ့ဝီလီကနမ်းမွေစက္ကံမဲ့အိမ်ရှိဆန်တယောက်ဖြစ်ပြီးကျွန်တော်ကတော့သူ့ရဲ့အယံလူဖြစ်နေမဲ့ဟာဒါဟာစာနယ်ဇင်းတွေကဘယ်တော့မှမညွှန်းဆိုခဲ့ဘူးပေမဲ့အဲ့ဒီအတိုင်းအတိအကျအတိအဝဲထွက်နေရပါပဲ။ဒါဟာဖေဖေမေမေနဲ့ဖိုးဖိုးတို့သုံးနှုန်းခဲ့တဲ့စကားလုံးပေါ့။ဖွားဖွားတောင်ပါသေး။အင်းရှိဆန်တဲ့အရန်လူတွေဝေဖန်စရာမရှိပေမဲ့အတိအဝဲနှစ်ခွထွက်စရာလည်းမရှိတဲ့စကားလုံးလေး။ကျွန်တော်ကအရေးပံ့ပိုးပေးရမယ်လူ။ Plan B ပေါ့။ဒီလောကကြီးတဲ့ကျွန်တော်ကိုခေါ်သွင်းလာကြတာวิลีตะคุกุဖြစ်သွားခဲ့ရင်ဆိုတဲ့အတွေ့အကြုံပဲအရင်အာယုံလွှဲစီရာတယောက်အဖြစ်စင့်ခေါ်ခြင်းခံခဲ့ရတာလိုအပ်ရင်စပယ်ယာဘတ်အပိုပစ္စည်းဆိုတဲ့သဘောမျိုးလောက်တာတာပါပဲဥပမာကြောက်ကက်လိုခဲ့ရင်သွေးသွင်းဖို့လိုခဲ့ရင်ရိုးရင်းချင်စီသွင်းဖို့လိုခဲ့ရင်ဆိုတဲ့သဘောမျိုးလောက်တာပါပဲဒီအချက်ကိုကျွန်တော်ဘဝခရီးအစကတည်းကတိတ်ကိုရှင်းရှင်းလင်းလင်းသိထားသလိုပုံမှန်လည်းသတိပေးနေကြပါပဲကျွန်တော်အသက်20အရွယ်မှာဖေဖေကကျွန်တော်ကိုမွေးတဲ့နေ့မှာပြောတဲ့စကားကိုပထမဆုံးအချိန်ဖြင့်ပြန်ကြားခဲ့ရတာပါကောင်းလိုက်တာအခုတော့မင်းကကိုကိုနမ်းမွေခံတယောက်အရန်တယောက်မွေးပေးခဲ့ပြီကိုတော်ဝင်ကြည့်ပြီးတဲ့ဟာတာတခုလိုယူဆရတဲ့စကားတစ်ခုပေါ့တစ်ဖက်ကကြည်ပြန်တော့လဲမွေးထွက်လာလို့မိနစ်ပိုင်းသာရှိသေးတဲ့ကလေးတယောက်တည်းဒါဟာဟာတာတခုထက်အများကြီးများလွန်နေပြန်ပါတယ်ဖေဖေကတော့အဲ့ဒီစကားပြောပြရနဲ့သူရီးစားတဲ့ကိုတွေ့ဖို့ထွက်သွားပါတော့တယ်ဒါကြောင့်ဒီစကားဟာဟာတာအယောင်ဆောင်ထားတဲ့ရင်ထဲကစကားအစ်စ်မှန်တွေအများကြီးတွေကတခုပေါ့ကျွန်တော်စိတ်ထဲမထားပါဘူးဘယ်အရာကိုမှမခံစားရဘူးအမွေစက္ကန့်နဲ့ဆိုတာရာသီဥတုလိုပဲတို့ဒီမဟုတ်ဂျိုးတွေရဲ့လှက်ပက်နေတဲ့နေရာလိုဒါမှမဟုတ်ရာသီတွေအလီလီပြောင်းတယ်လို့ပါပဲပြောင်းလဲလို့မရတဲ့အရာကိုစိတ်ပူနေမဲ့သူဘယ်သူများရှိနေမှာမို့လဲဗျာကြောက်တုံးပေါ်မှာထွင်းထားတဲ့ကံကြမ္မာကိုဘာကြောင့်များအချိန်ကုန်ခံပြီးလိုက်ခံစားနေမလဲဝင်စားတယောက်ဖြစ်ရတာဟာဘယ်အမှန်တရားကထာဝရခံမလဲပြီးရင်စိတ်ထဲကနေအပိတိုင်ရှင်းထုတ်ပြမလဲဆိုတာကိုလှုပ်ရတာပဲဆိုလိုတာကလူတယောက်ရဲ့တည်ရှိမှုဆိုတဲ့အခြေခံအချက်အလက်တွေကိုစုပ်ယူကိုယ်ဘယ်သူလဲဆိုတာကိုအလိုအလျောက်သိစိတ်ကနေသိအောင်လုပ်ကိုမဖြစ်နိုင်တဲ့အရာရဲ့ဘေးထွက်ပစ္စည်းအပိုတစ်ခုအနေနဲ့အမြဲတမ်းနေသွားဖို့ပဲကျွန်တော်ကဖွားဖွားမဟုတ်တယ်လို့ဖေဖေလည်းမဟုတ်ဘူးကျွန်တော်ကဝီလီလည်းမဟုတ်ပါဘူးတန်းစီလိုက်ရင်သူတို့ပြီးမှတတိယနေရာရတဲ့သူရဲ့ပါ
ยาวจ้าลีเป็ดพี่พี่เมงกะลีเป็ดพี่พี่บอกว่ามาแต่ข้าเราดอกเมนาตัวมโหเมนมีพี่เชียงแกบูราเป็นมโหล่ะถ้าจะโมเอเย่โฮโฮมโหโฮตะเกเรนเมนตาเดียวพี่คุณยาเลยตีดอกมาสู้บูมโหล่ะนอกปีกูเชื่อเลยตัวเรียนเอามาไม่เทมช้าในยาระฮาเลยคงอยู่ยาเจนเดมิวเบลีมโหโฮล่ะเชื่อแค่ยาเจนเดมิวบอกพี่ตัวยังเนวิดูริยาพี่มาจีกูอุญญ์อะไรพี่ตัวลูกบอกจนเอาไอ้แคมเบียก็ไว้พูดไทยเนี่ยแคมตะแคมเองสบวยไว้ตะลุงเนี่ยมาใช้ท่าเรียนแมนตะเช่สายสบวยเนี่ยมีเรียนโบกเลยไปมาไว้พูดไทยยาตะเดะแคมอยู่เลยบ่โอเบชังก็ทำในมารอยิ่งชูกันสีเป่าเดะติดตาตะกาจีจีตะเช่สีเองสเจนเจ้าตาเบซินจีนลุงอาปฐมาซงเบซินเอลูทั่วโลกสิงกระเรก้านมูนาทั่วท่าเรียนเบซินจีรุ่นเอตูเนติโรเป็นโมเรมาชีชีเดียไอยาอารุงาอแมนเดเกโอฮาวเนียเพียงเพียมโหยังอดีโลเทียอังโลทารามิวริจิเบเยได้จีกากระซากวนตะคูอแมไลกวนตะคูเลยพี่ตะลูเซมิ่งตะคูเลยพี่เปียเนลีเยชูกันเนมาและเตจีเรนเกอทาตะลูปงมันจีกาเนียอยู่ทาร์เออดีเทกาทว่าจานีเดเยรุยการาโอฮาวเนียตะลูติดต่อเลยอโซจีมโหปาบูอาตาเบียนจีโอมาลิงาตุเยมอราโกวันชาปิเกเรยีกันจีเหล่านี้นี่เป็นโอราบะยีนุ่ยเจ้าอย่างขับเพียวเพียวลูอันยูยองยีรุ่ยทว่าลาปีสุยนอเปย์มาเอเดริมยาลาราโกตดียาปีนิตลูพิลาลีเยแต่ใส่เหล่าพยาดีเมจันอ้อแข็งกะยีรุ่ยเดตคุกคุมาในวิถีเนี้ยพยาเอริอาคาจาเปย์กับยูมีปามะมาพิจาวอาปีตลูพิวบาลีเมย่อยยังยีกาสกอตแลนด์ก็มีสวยรวยได้เพียบเลยสิทธาเดลูดาวพี่นี่ดีเดียบเอรียีกาโฮดาวมองก็ทายใหญ่ลาระแต่จะเอาตะเกียงก็บอกว่ามาเก้าส่งน้อยอาญาตาพี่เดดาวมองยีเนี่ยยีชูยาได้ส่วนใหญ่ด้วยจงหูดาวขันสายมาเนาะกูจะบอกมูทีวีดาวมองยีชูได้ค่ะอาทิตย์ก็รู้ยีแค่นี้เดียวอีจินละยีนุ่ยใจใจสูปูนี่สิจินละอยู่ในมาเลยเยไดจีตะคูลงกาพုံไม้ไหนมาเฉิงหิทาบีตาบาจนอตด้วยยีนวยกันเนี่ยสิ่งยาราเนี่ยရှင်ลุยาเรสิ่งกันเสียกิษาเลฤกาอเนงเงเวရှိပါတယ်ဒါပေမဲ့အထူးသဖြင့်ဟိုအရင်ကလေးတီတော်တွေရက်ပြီးစောင့်ခဲ့တဲ့တရုတ်ကမြန်ပတင်းကနေလှမ်းမြင်လိုက်ရတဲ့အခါမျိုးပါပဲကျဲရီစုံတဲ့ကောင်းကင်ကိုမော့ကြီးတက်တယ်လို့ရဲတိုက်နန်ရန်ရဲ့အနာတက်ထားတဲ့ဥယျင်ကြီးကိုငုံကြည့်ရင်ပီလီရဲ့စပွဲလိုအစိမ်းရောင်ချောမွေနေတဲ့မြက်ခင်းပြင်ကျဲကြီးပေါ်မျောလွင့်နေတယ်လို့ပုံဖော်ကြည့်ရပါပဲ။ဥယျာဉ်မိုးရေရဲ့ကျေးဇူးပေါ်မြက်ခင်းကြီးကတော့လုံးဝအပြန်စားပဲ။မြက်ပင်တပင်ချင်းစီတိုင်းကိုအတိအကျအတိုင်းဖြတ်ထားသလားထင်ရတယ်။အဲ့ဒီပေါ်ကနေဖြတ်ပြီးရှောက်ရတာဝီလီရဲ့နဲ့ကျွန်တော်အပြစ်ရှိတယ်လို့ခံစားနေရတတ်တာမို့စပိန်လေးနဲ့သာဖြတ်လေရှိပါတယ်။ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်အချိန်လုံးဖြတ်သွားနေရတာပါပဲတခါသားကျွန်တော်တို့ကဝန်းခွဲတယောက်ကိုအဲ့ဒီမြက်ခင်းကြီးကိုဖြတ်ပြီးလိုက်ဖမ်းကြပါတယ်ကျွန်တော်တို့ကလေးပင်းထောက်စပိန်ကလေးတွေနဲ့အဲ့ဒီဝန်းခွဲညီမလေးကလုံးဒီပြန်ကားကလေးနဲ့ပေါ့အဲ့ဒီကောင်မလေးကလမ်းမီးတိုင်တစ်ခုကိုဝင်မတိုက်မိမချင်းပျော်စရာကောင်းမှကောင်းပဲကံကောင်းထောက်မှဆိုပါမိုင်းထောင်ချီမှဒီတက်တိုင်တစ်ခုရဲသားရှိတာကျွန်တော်တို့ကခွေးကနေရေးလိုက်မိကြတယ်အဲ့ဒီတတိုင်ကအနာကတစ်ပင်တစ်ပင်ကိုဖြတ်ပြီးဆွဲထားတော့တစ်ပင်ကကျိုးပြီးသူ့အပေါ်ပြုတ်ကျလာပါရောကံကောင်းတာကအရင်ပြင်းပြင်းထန်ထန်ဒဏ်ရာမရသွားတာပါပဲ1969ဩဂတ်စ်လ30ရက်မှာတော့ကျွန်တော်ကမြက်ခင်းပင်ကိုအချိန်ကြာကြီးငေးကြည့်နေဖို့အချိန်မရှိပါဘူးဝီလီနဲ့ကျွန်တော်တို့နှစ်ယောက်လုံးညနေခင်းရေခတ်တွတ်ချိုးညာအိတ်ဝတ်စုံနေပြီးတီဗီရှေ့ကိုအသေးအတန်ပြေးကြပါတယ်ဝင်နှန်းတွေကငွေအုပ်ဆောင်အုပ်ထားတဲ့ပကံတွေကိုလင်မန်းတွေနဲ့တင်လာကြတယ်ပြီးတော့အဲ့ဒီလင်မန်းတွေကိုတစ်သားစင်ပေါ်တင်လိုက်ပြီးစားကောင်းပါစေလို့ဆုတောင်းမပေးခင်ထုံးစံအတိုင်းကျွန်တော်တို့နဲ့နောက်ကြပြောင်းကြပေါ့ဝင်နှန်းတွေတဲခင်းတဲ့အပြန်စားကြွေတဲ့အောက်မှာဖြတ်ခနဲ့အတန်ကြားလိုက်ရတယ်ထင်လိုက်တာကတော့အပြန်စားဟင်းတွေဖြစ်မဲ့ပေါ့ဒါပေမဲ့အဲ့ဒီအုပ်ဆောင်အောက်မှာကလေးတွေစားနေကြအရာတွေပါပဲငါအသားချောင်းကျော်အစာတော့မဟုတ်ကြက်သားကင်ပဲဒီစိမ့်တွေပါပဲအရင်ကဖိဖိအထိန်တော်ဖြစ်ခဲ့ပြီးအခုကျွန်တော်တို့ကိုထိန်းနေတဲ့
มีเบลล์จนรุ่นเนี่ยดูเวนไทยเนี่ยอารมณ์อาตาจะเอาเนี่ยอยู่ปีเดชิมารอยิ่งชูกันเนี่ยก็ทั่วละเลยพี่พี่พนักงานทุกเช้าเช้ากูจ้างเลยอะไรยิ่งกันเนี่ยสิ่งนี้อาจารย์สาวน่าท้องเนี่ยจะจูเมสเซลูตุนเนี่ยปีท่าเรื่องซีรีส์สกุลกูกันอะไรพี่พี่ก็น่าอินเซนจิลูเบ้ฮอกันเนี่ยมาตุอาจารย์จ้าลูกก็รอเอาด่าเช่นนายทุกการนี้บีเบ้นอกจากนายว่าจะเรียนเอาเอาแต่มาดูจีรีโฮโฮทีทีตัวหลานนี่แหละแต่พอหลานไม่ปีตัวเย็นลีเอ็ปเปิลเย่ปัทมาซงแต่งูจ่ายไม่เอร่าปีนอกแต่นั่นนายมาดูจีรีก็ย่าซาซาเรมีเอาแค่ไหนมาสบายสิจีมาสูบไฟทามีเมนาจีเอลเบตสันทุกทาร์เรพยายามนั่งทนเนมีสันจีเย่เลี้ยงไม่ไม่เอามาเดียวเนี่ยเดียวมีลงกันเลยสวยจีเย่วันนั้นวันเตล่าเร่จีบกันเลยตลินเจ้าตาควดด้วยอาจารย์ทว่าอดีตจานเนี่ยลามช้ามาเช่นคาริโก้เข้ามาเมตายินเด็กแค่เนี่ยงงอุเนี่ยงับปูเต้เฮนริโก้เสียมาปาเล่มาปาดูกันเนี่ยเสียกันเนี่ยซาจายินตุรุตบออาจารย์ส่งพิสิลีด้วยจ้าลีลีเป็นเหมือนพิจารย์วุคันนี่จ้ายาเลยโอเมอันนี้ยังเลยสิอันนี้ยังพันเนี่ยอามาซารีสกอตสไตน์บาวบีอาจารย์ด้วยเนี่ยตะชูกาเล่สกัดจีเวเนี่ยลูจีพิยาราบาริเล่กว่าลูจนอด้วยมีเดพี่พี่ก็ย่าซาซาบุอัตวาขณะเวลาจีเย่ตัวน้าจานี่เป็นแม่แฮมยาลีรอวยโอซังโอแลนจีบีโออาญาตาชิแม่ปมแม่พี่พี่เล่าซาจันไลด้าลูเปียวยิงข้าจ่าจ่าลีอันนั้นชิวจีแม่ตัวก็อันเย่แล้วอันนั้นด้วยชิวจีจัดเดอาซาอัตวาด้วยนิสิบันด้วยจนอรุสเปนด้วยอารมณ์แม่အရင်ဘဝကအမဲလိုက်ခွေးကြီးဖြစ်ခဲ့ဘူးတလားမသိပါဘူးအဲ့ဒီလောက်အကြာကြီးအနံ့တွေရှူနေတာကသူ့ရဲ့ကိုယ်ပိုင်ယနံ့ကလည်းအခြားအနံ့တွေကိုသိမရဘူးဒါကြောင့်လည်းဖြစ်နိုင်ပါတယ်သူသုံးနေကြကိုယ်ပိုင်ရေမွေးက Old Sebastian သူကပါပေါ်လဲပင်ရှက်အင်းကြီးတွေမှာအဲ့ဒီရေမွေးကိုစွန့်လေရှိတယ်ပန်းနဲ့အဲ့ဒီနောက်ကမှခန့်ပြင်းပြင်းအနံ့တစ်ခုငရုတ်ကောင်းနဲ့လိုလိုရမ်းနဲ့လိုလိုလိုက်လာတာအဲ့ဒီရေမွေးကပဲရစ်ကထုတ်တာလေပလင်းပေါ်မှာတော့ဒီလိုပဲရေးထားတာပဲဒါကလည်းမိမိကိုတတိယစီတာပဲလေ Hey Harry ရေမိမိပဲရစ်မှာသူတို့ရဲ့ကွာရှင်းပြတ်စဲမှုကပြီးခဲ့တဲ့တစ်နှစ်ကွက်တီမှာလက်ဆက်သက်သွားခဲ့တယ်အဲ့ဒီနေ့လိုအချိန်မှာပေါ့လိမ္မာနော်သားတို့ဟုတ်ကဲ့ပါဖေဖေညဘယ်အရင်ညနေအောင်မနေနဲ့ပြောပြီးသူထွက်သွားတယ်သူကိုတင်းနဲ့ငါတော့ကြံရစ်ခဲ့တယ်ဝီလီနဲ့ကျွန်တော်ညစာကိုလက်စားတတ်တယ် TV ခဏလောက်ဆက်ကြည့်ရယ်ပြီးတော့အပေါ်ထက်တက်ပြီးအိယာမဝင်ခင်ပြုတ်ပွဲကိစ္စရက်များဆိုတဲ့ဟာကိုလောက်ကြပေါ့ကျွန်တော်တို့ကဘေးဘက်လေကားထိတ်နားလေကားနေရက်ပြီးလူကြီးတွေပြောကြဆိုကြတာကိုချောင်းနှာထောင်ကြတယ်ပောက်ကရ40စကလုံးတွေဇက်လန်းတွေများကြားရအောင်မလားဆိုတဲ့မျောလင့်ချက်ကလေးနဲ့လေစင်းကြံရှည်ကြီးတလျှောက်နယံပေါ်ကရုပ်လုံးသွင်းကောင်းကြီးတွေရဲ့မျက်လုံးတွေအောက်ကိုဟိုပြေးတီပြေးလောက်ကြတယ်တစ်ခေါက်တော့ကျွန်တော်တို့ကဖွားဖွားရဲ့ပလွေသမားကြီးနဲ့တိုက်မိကြတယ်ကပိုးကယူနဲ့တစ်တော်တီပုံနှခမ်းမွေးခတ်ထူထူစကက်ကြီးဝတ်ထားတဲ့ပလွေသမားကြီးကဖွားဖွားအလိုရှိတိုင်းသွားပြီးဖျော်ပြေးရတတ်တယ်ဖွားဖွားကလည်းဗီတိုရီယာဘီမကြီးလိုပဲပလွေတန်ကိုသိတဲ့ဘောကြတာမင်းသားကြီးအယ်ဘတ်ကတော့အဲ့ဒီဒူရီယာကိုအရင်ဆိုင်ဒူရီယာလို့ခေါ်တတ်တယ်ပဲမိုရဲမှာနေရသည့်အပန်းပြေဆန့်နေတော်မူစဉ်မှာတော့အဲ့ဒီပလွေသမားကြီးကဖွားဖွားနိုးနေတဲ့အချိန်နဲ့ညစာစားနေတဲ့အချိန်မှာဖျော့ပြေးပေးရတယ်။သူ့ပလွေကြီးရဲ့ပုံကအယက်မိုးနေတဲ့ရေပွဲကြီးလိုပဲပျော့တွဲကျနေတဲ့လက်တံတွေကငွေရောင်နဲ့မဟော်ဂနီရောင်ခက်ချင်းချင်းပိုက်တွေနဲ့တွဲဆက်ထားတာကလွဲလို့ပေါ့ကျွန်တော်တို့ကအဲ့ဒီဟာကြီးကိုအရင်ကတည်းကအချိန်မောင်းများစွာမြင်မှုကြတယ်။ဒါပေမဲ့အဲ့ဒီညမှာသူကကျွန်တော်တို့ကိုပေးကိုင်းနေစမ်းမှုတ်ကြည့်ပါလားတဲ့တကယ်လားလှုပ်ဆက်မှာကျွန်တော်တို့မှုတ်ကြည့်တော့တချီချီအတန်ကလွဲပါတယ်မှမထွက်ဘူးကျွန်တော်တို့မှမှုတ်ဖို့အားမရှိဘူးပလွေသမားကြီးရဲ့ရင်အုပ်ကြီးကတော့ဝီစကီစီကြီးလောက်ရှိရဲ့လေသူကကျွန်တော်တို့ကိုတင်ပေးရင်အားမလို့အားမရနဲ့အော်ဟစ်နေလေရဲ့ခဏကြာတော့ကျွန်တော်တို့ကသူ့ကိုတင်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ပြောရင်ကောင်းသောညပါလို့နှုတ်ဆက်ပြီးလှစ်လာခဲ့တယ်နောက်တော့ကျွန်တော်တို့ရဲ့ခလီခန်းစီပြန်လာတဲ့အချိန်မှာပဲကကျွန်တော်တို့ညီအကိုအိယာမဝင်ခင်သွားတိုက်ရလာမျက်နှာတည့်ရလာတေချာစောင့်ကြည့်ပေးတယ်ပြီးတော့အိယာဝင်ပေါ့ကျွန်တော်ကတင်ကနည်းနည်းမြင့်တော့
คงแต่ยาเร่ปิโยอเลน่าที่ยาวอ่องเล่นลายยาเร่สาวเสียงปอดเปียอเลน่ากับทันเสียกวนละกลิ่นสีตัวยาร้านเนตูเร่ไอ้ยาเข่งอ่ะแต่เปลี่ยนไปผิวยังอายุมิวส่งในปงพอทาร์เร่สิ่งเจ้าตาลูผิวสดสดไอ้ยาเก่งโน่นในยังสาวเนเน่เจ้าคนยังพะลงในปอเอลิสเบธสิเวตตอมยามยาโคอะยาเอลิสเบธเรจินาโซปีตะเซยย้ายทาเรอะยายาไดกะบงตะลงโกตินแจแจซเวสั่นทาราอะยังโกช้อมวยเตตะลงโลยาซุนิดตะคูจาบีเยนาวอะปอกกะลีอะเปยกะลีชิยิงอะลวยตะกูตวยไนมาเรจนอกะฉုံซองโกเมซีนาอะทีซเวบีฉုံไลเดจนอกะอะหมองมะไจบูเลမဟုတ်သေးဘူးအမောင်တို့ကိုဆက်ဆုပ်တယ်ဆိုပုံမှန်ပဲမိမိကလည်းမကြိုက်ဘူးတဲ့သူပြောဘူးတယ်ကျွန်တော်အကျင့်ကိုသူမရဲ့နှာခေါင်းအပြာရောင်မျက်လုံးလူတွေကိုချစ်တတ်တာအပေါ်ယံရွှေမုံကျဲအတွင်းကနောက်ချေးခံထားရတဲ့အတုရောင်လောကကိုယွန်ရှာပုံတွေနဲ့အတူမမစ်စီကအမွေရလိုက်တာထင်တယ်အဲ့ဒီခြုံဆောင်အောက်မှာအမောင်တွေကိုစိုက်ကြည့်ရင်တချို့ချို့မြင်နေတဲ့အင်းဆက်ပိုးကောင်လေးတွေရဲ့အသံစည်းကွက်ရဲ့အော်မီတန်တွေကိုနားထောင်နေမိတယ်။နံရံပေါ်မှာအရိပ်တွေကပြေးနေတယ်လို့မြင်အောင်နေမိသလား။တကားကိုအမြဲတမ်းခဟဟကလေးဖွင့်ထားဖို့တောင်းဆိုလို့နံရံပေါ်မှာအမြဲတမ်းရှိနေတဲ့အလင်းရောင်တန်းကလေးကိုစိုက်ကြည့်နေမိလေသလား။လုံးဝအိပ်မပျော်ခင်အချိန်ဘလောက်ကြာခဲ့သလဲ။တနည်းအားဖြင့်ပြောရရင်တော့ကျွန်တော်ရဲ့ကလေးဘဝဘလောက်ကြံရှိသေးသလဲ။အဲ့ဒီအရာတွေအားပျော်ပျောက်ကွယ်သွားခြင်းမတိုင်ခင်အထိကျွန်တော်ဘလောက်အထိတန်မိုးထားထိမ့်သိမ့်ခဲ့တယ်လေဖိဖိလာသူကကျွန်တော်အိယာအစော်မှာရက်ပြီးငုံချနေတယ်သူကညအိဝွေယုံအဖြူကြောင့်ပြက်ဆက်ထဲကတစီကြီးတကောင်နဲ့တူနေတယ်အေးသားလေးသူကမပွင့်တပွင့်ပြုံးပြပြီးအကြည့်လွှဲလိုက်တယ်အခန်းကမမောင်တော့လင်းလဲမလင်းဘူးကြားထဲကအယောင်မျိုးခက်ညိုညိုရဲ့ဟိုးရှစ်ခေရေကန်ထဲမှာရှိနေတဲ့ရေတွေလိုမျိုးသူကကျွန်တော်ကိုတကားမှမကြည့်ဘူးတဲ့ကြောင်တောင်တောင်အကြည့်မျိုးနဲ့စိုက်ကြည့်နေတယ်။ကြောက်နေရများလား။ဘာလဲရင်ဖေဖေ။သူကကရင်မင်းမှထိုင်ချလိုက်တယ်။ကျွန်တော်နှဖူးလေးကိုလက်တစ်ဖက်တင်လိုက်တယ်။ဒါလေးမင်းမေမေကားမောက်တဲ့ထဲပါသွားလို့ကားမောက်တယ်။ Okay လေဒါပေမဲ့သူအဆင်ပြေရမဟုတ်လားလို့တွေးမိမှန်းမှတ်မိနေပါသေးရဲ့။အဲ့ဒီအတွေ့ကျွန်တော်ခေါင်းနဲ့ဖြတ်ခနဲ့ပေါ်လာမှန်းအသေးအချာမှတ်မိနေတယ်ပြီးတော့မေမေဘာမှမဖြစ်ပါဘူးဆိုတဲ့စကားဖေဖေစီကထွက်လာမှာကိုစိတ်ရှည်လက်ရှည်ထိုင်ဆောင်နေမိမှန်တေချာမှတ်မိနေတယ်နောက်ပြီးဖေဖေအဲ့ဒီလိုပြန်မပြောခဲ့ဘူးဆိုတာလည်းမှတ်မိနေတော့မယ်အဲ့ဒီအချိန်ကိုရဲမှတခုခုပြောင်းလဲသွားမှန်သိလိုက်ရတယ်ဖေဖေတို့မဟုတ်ဖရာသခင်တို့မဟုတ်နှစ်ယောက်လုံးကိုမဟုတ်အောင်ဆောင်မပေးဖို့တိတ်တိတ်ကလေးဆူတောင်းနေမိတယ်ဖေဖေကဖက်လုံးတွေဆောင်းတွေနဲ့တွန့်ခေါက်နေတဲ့အိယခင်ကိုငေးကြည့်နေရင်ပြောတယ်။နည်းနည်းတော့ဒုက္ခများတယ်။မိမိကအတော်လေးစိုးစိုးဝါးဝါးဒဏ်ရာရသွားလို့ဆေးရုံကိုခေါ်သွားရတဲ့တားလေး။သူကကျွန်တော်ကိုတားလေးလို့အမြဲတမ်းမခေါ်တတ်ပေမဲ့အခုတော့အဲ့ဒီစကလုံးကိုတွင်တွင်ကြီးသုံးနေပါရောလား။သူ့အတန်ကနူးညံ့နေတယ်။ပုံစံကြည့်ရတာသူလဲ short ရသွားတယ်လို့ပဲ။ဆေးရုံဟုတ်လား။အေးခေါင်းဒဏ်ရာနေတဲ့တရင်နောက်တွေကြောင်းလို့ဖေဖေပြောခဲ့သလားမိမိနောက်ကိုတရင်နောက်တွေလိုက်ခံရတယ်လို့များပြောခဲ့လေသလားကျွန်တော်တေချာမမှတ်မိတော့ပါဘူးဒါကြောင့်ကြိမ်ပြောပါဆိုရင်မပြောနိုင်ပေမဲ့ဖေဖေမပြောခဲ့ဘူးလို့တော့ထင်တာပဲအဲ့ဒီပါပါရာစီတွေကမိမိအတွက်တည်းမဟုတ်လူတိုင်းအတွက်ပြဿနာပဲဒါပြောနေစရာတော့မလိုတဲ့ကိစ္စပါကျွန်တော်နောက်ထပ်တွေးမိပြန်တယ်တန်ရာရတယ်ဒါပေမဲ့ okay လေမိမိကိုဆေးရုံခေါ်သွားပြီပဲဟာသူတို့ကမေမေတန်ရာကိုကုပေးမှာပေါ့ပြီးရင်သားတို့သွားကြည့်ကြမယ်လေဒီနေ့ဒီနေ့ညလောက်နောက်ဆုံးပေါ့သူတို့စူးစားခဲ့ကြပါတယ်သားလေးရေမင်းမေမေမကြော်နိုင်ခဲ့ဘူးထင်တယ်ကွယ်အဲ့ဒီစကလုံးတွေကကျွန်တော်စိတ်ထဲပြက်ကွင်းမှာစိုက်နေတဲ့အများတန်တချောင်းလိုစိုက်ဝင်နေကြတယ်သူကအဲ့ဒီစကလုံးအတိုင်းအတိအကျပြောခဲ့တယ်အဲ့ဒါတော့ကျွန်တော်သေချာသိရေမင်းမေမေမကြော်နိုင်ခဲ့ဘူးထင်တယ်တဲ့အဲ့ဒီနောက်တော့အရာတိုင်းကရက်တန်သွားသလိုမဟုတ်သေးဘူးအထင်မဟုတ်ဘူးနော်ဘယ်အရာမှမဟုတ်သေးတာအရာရာတိုင်းကပြက်ပြက်သားသားတိတိကျကျရှောင်လွဲလို့မရပဲရက်တန်ကုန်ကြတာအဲ့ဒီနောက်ပိုင်းကျွန်တော်ဖေဖေကိုပြောလိုက်တဲ့စကားတွေလည်းကျွန်တော်မှတ်ညံနေမှမကြံရစ်တော့ဘူးလုံးဝဘာမှမပြောခဲ့တာလည်းဖြစ်နိုင်ပါတယ်တ
เดชาเช่นเช่นยิ่งไม่มีนิรากรอจะน้องมองมีบุษราบาเบ้ไม่ยึดเสดไม่จางเก็บบุเพื่อให้จะน้องมาพบตัวกับปงแม่เชนีมาลองสิกันซาจะกูไม่พิจารณาดูสุรอดีลูกอี้จงละเชนีมาพลุลบีพิจารณาบามเล่เดทวิแม่ตุลกรอจะน้องดูกูตัดเชลากันเปียมาเลยอารมณ์เสียงพี่ตัวมาบาร์เลยถ้าตัวเจ้าลิมยานีบาบีพากันปีตามุมีอะไรเจริญนะมุริบอปีอะไรตอนนี้มาในเรื่องขันสายอะไรตัวก้าท้าทัวตัวอะไรตัวจะพากันโอ้ยเข้ามาวิลิโกบาพิโอเข้ามาจันโอเปโลติมาแม่แม่มีอะไรมาจันโอตีนี่เกเรจันโอนี่อะไรมาไทม์นี่มีตลาเล่นนี่มีตลาไปจันโอไม่ท้ามีบุยังไม่ชอบบุชูมาเปล่าบุโอ้ไม่เลยบุวิลิโกไม่เป็นกูออมาขอมีบุไอ้ที่นั่นเขียนโอ้เสียสุดในป่ามีอาสวาเปลี่ยนที่สาวจีวีเอ็นเอามาเลี้ยมชอนในเนี่ยก้าวเชิดคู่กูชาลุยาตัวเลยจันโอก็ไอ้ที่แค่เนี่ยมาเป็นป่ามามาเปียวประตูเนี่ยมามาด้วยเป็นเปลี่ยนเป็นมาประตูต่อมาที่สาบีที่มาเด็กกูนายที่ดีเชียนที่ที่ได้ในเป็นนี่ก็ได้สุราบาเป้ไอ้ที่ตรงอ่ะตู้บาร์เรตที่มาเนี่ยก็เลยไม่มีเจมี่เลยทำไปแม่ไอ้ยี่ก็รอไม่จีบาบูไอ้ปลุยเนี่ยสู้ไอ้ราตีลงมาหดเดอแต่หนุ่ยบาเบ้เนี่ยทางมาอุ้มยาสวากันเลยก็ไอ้ปลุยสุรายินเนี่ยก็สกลงหนุ่ยกูทุบพ่อบูตีสาวท่าแก่เลยแต่แกลูกขมยาก็สิเทมาเอียงกูป้อจังจังในนี้ไอ้ปลุยก็ขมยากูที่เดาป้อจังเอาลูกไปเลยไหมเอียงกูท้อตาทวันนี้ไอ้ปลุยก็ตุยหนุ่ยกูใจใจสุราเอามีทูไปเลยไหมเอาไปเอียงกูวันนี้เนี่ยแต่แกก็เส้นนิดตาอยู่มาวันนี้นี่แม่ไม่ตีเย็นทุกทีพี่วันนี้ได้สูดกันซะจะกูพาแม่ไม่ตีเย็นไอ้ปลุยก็ขมยาหูใส่ดูเอาโน้บีมาเบ้แต่เลี้ยงวันนี้นี่ถ้าจะท้องเสียได้จะนอนรูพยาจังตัวจ่าเลยคริติกาพยาจังจังเย็นนั่นเย็นวิอโมคงเมียนเมียนจีด้วยเนี่ยหัวในปางมีสวากาวิดูริยาพี่มาจีกาตัวมาเย่มาเก้ามือเรโกเชี่ยพี่ผู้ลู่แทงแค่เร่แม่ไปเรียนบอกเมียนเมียนจีด้วยเจ้าจะนอนรู้ด้วยเลยอดีพยาจังเบ้ได้เพียงแค่จ่าเร่อังกฤษพยาจังเย่จีเอเกกาเราสกอตแลนด์กาดีพยาจังมาลาบีวบอยู่ยาเร่สุดเร่เช็คกาเร่จะนอนไปร้องมาน้ำเลยเร่เช็คตะคุบบ่อดีนี่มาจะนอนรู้มีตาสูอดีพยาจังมาใหญ่ท่าเร่ถ้าปงเรโกเปลี่ยนจีเบ้เม่ไอ้ตรงอ่ะแม่เนี่ยเรโกเปลี่ยนขอลุ่มยาบุเวนจีเจ้าก็มีทุกคู่คู่เบี้ยเกิดเดล่าปูสู้ตัวอ่างนกเฮราล่าตัวเบี้ยเรศการิโอจโนน่าท้องในมีเดล่าเขาแน่นวยกงเงี้ยมีไม่กูตรียามีในเดล่าไม่เบี้ยจะรอนั่นเป็นเหล่าก้ามองเงี้ยเปลี่ยนยอดเดเป็นโมเรเยได้กูเปลี่ยนเนตแลมาขนาดยาจาร์เลยลูริก้าเชฟเวนบ้ามามันเนคเองกันเลยก็ยงสุยงสุเพียงในจาระจะช่วยด้วยก็พิสิลิริชาตัวจาร์เลยมวยบ่ายกเลยด้วยแป้นด้วยอเมริกาปลาด้วยอาทิตย์อเมริกาจีซูเดน่าการ์เราเลี้ยงแม่เลยก้าวยับปีจันโอรุอากูเซนไลจาร์เลยอายังส่งอาศัยเปลี่ยนด้วยกาเลยจันโอบาหมาไม่มีอาบูแป้นด้วยดีเด็ดมีอะไรแป้นด้วยกาเลนต์เพชรเชนซีกาซีเชจากเลสูเรอแต่ด้วยกาเรลูบาหมาไม่ใช่อาบูซานเอเซนแต่เดินเอาด้วยซีกาแคมเบราคลุกในแต่ด้วยบาลาจนก็สิทธิ์ตายายามลาลูพิพิลกูแลนสวยไลมีกามาเอริคลูในแตนวิกาปูโมสุญญ์ตัวลูกูพาตาเจนเซมีเย่จนก็ตุรุลูเจเนียโอชาจุยมีเดลูพิจตัวบีสิขันนาเลเดดรามาเคเนนาเจนีเดกลิลิเดียวปอตุรุกาเลดปงนุตพิพิยาจานายบ้านเราจารอพิพิกับเบริสกูถอดตัวเร่ไม่ไม่ยิมารีพิจเดแอนดี้ซาร่าเนแอนดี้เจนสโตเล่ป้าตัวเร่แต่ช่วยเปล่าเราตุรกาก้ามเอาแต่พิเศษของตัวจีบุลุลุตัวร้ายเลยปีอ๋อไม่ไม่ยกอลังอุปยันแต่บุสิเซียเอาไม่เลยยกอลังลุรีก็ตีสกลงงูอเมียตงจาร์เลยอาศัยกอดทุกขันลายาตลุน่าเจนสิเดต้าตัวเล็กยาตะคุเบไม่ไม่มาไม่ตีตีร่าไอรักก็จะน้อยยกเช่นทัวร์ลายด้วยบ่เย่ได้เทมาเข้าตรงเข้าเปลี่ยนเฉาเย็นใส่เทมาแต่ในยารีป่วยไปลุกบาดาเดียวเทสการีเปล่าในมีเลยอดุสุราจาลายินไขมาเรยงจีเจพิลาดาดาเวลิดาริอาลองอะเลซาเจตวยจีบาเวนาวปิยอไอริเลซาเจตวยกะจโนเปมาชีเนเรตูรีกะลุดามะโหเปเมเมโกไรลุเคราลาปอตุบวะกะไตตะนาเสียกาวเนอเมไลตะโลอไลคันยาอะชะควဲคันยาอะไลญารีเนเปียเนเนเรบวะ
ถ้าจะเอาตัวมากอายุน้อยเสียอาชีพเดินตะคุกแผ่นทีปีทวีตัวรามยาละเอรีอัดวิจารณ์จันโอแต่ชูมาตัววีสิ่งเล่าปอตัวเร่เฮาเดทำไม่เมื่อตัวเพราะว่าติดกูซาบูตัวทว่าเป่าตะคุกเวอคุโลเชนโซไม่เมื่อกับเปอริสมาได้แข่งตะคุกอาบีตารางพิชเช่พิเนมาดามาโมเล่สวิตเซอร์แลนด์นั่งเงเอสดาวน์นันรีพอกาลุลุวัววัววัวทาร์เรแข่งกันเลยมาและลักษณะเป็นวิสัยในเราโยบอแต่มาจากเองงานในวิลิสีปูปีรอไหมตาติดานี่อะไรฮะป้าจ๋างานยังงานทากูมาด้วยมีบุเลยไม่มาเตวตัวมาปูนี่อะไรเพี้ยไหมฉันเอาตัวเล่นในลูกกลางวันเลยน่าจะแต่ในยามเรียบยังเวลาเปลี่ยนเองนี่แซมเอาไม่ก็งานรู้ปอทามิวไปรอมาลงมามาหูฟูที่รู้เปียลูกเราไม่ย่านไหนเนี่ยน่าจะมุ่งมิวกูจงด้วยกวนปีมามาหูฟูตัวเดียวแท้ข้าสิแค่แม่หรือมิวน่าจะตัวสิอีตัวเปลี่ยนเองตัวมาอยู่เฉยเสียมาไม่ใช่หรอถ้าหาตัวมาลุ่มยาวพอตัวจะคู่ดีต่อเมียเล่นจะเป้น่าแต่เดียวก็จะข้าเวลาเปลี่ยนเองไม่ก็ปงในมามาหูฟูยังแข็งชาแม่หรือสามมิวบ้าน่าสิอีอย่าเปลี่ยนถ้าหาตัวมาเปลี่ยนแข็งชาเร่นี่เล่นจะมิวไปบ่ไม่เปลี่ยนละมาบ้าเปลี่ยนกูละเลยแม่น่าหน้าเป้าสูงห้ามวยในยาวไปเป้ดาวิเม่เพเพเน่แอนดี้ดูกาอายุเปลี่ยนยาวลาจาเร่ตูรู้เย่เปลี่ยนขยี้กูทีวีช่องไหนได้งาอายุที่อยู่ทุ่งเลี้ยงปลาตาจาเร่ตูรู้จะถุยตัววินลีได้ฐานะจบเทวินลาลากูจะกบาลงงาสามจีเนจาราทีวีช่องไหนจะคู่กันสู้ตูรู้ยาวลาเร่เฉยแต่เช่นเดิมลีดองเทไลดีแต่ยาวๆก็พยายามจะคู่กูสวยๆเงี้ยเงี้ยสูนี่ละวิลลี่เนี่ยจะน้องกูทีวีเป็นไม่จีบแม่ไอ้ที่แต่งกูจะน้องรู้จานี่ยาเร่น้าท้ายยัดวิกาโร่ลีฮานี่เร่มาเนี่ยยาตัวเบ้ประตูก้ามาบาร์คอมมันเปียจ้าวจะน้องรู้จะรู้อารมณ์เย่ได้เทมาเบ้เอาเนี่ยมีจ้าเร่บ้านเนี่ยดูตัวเลสุโรมีเอาเต็นจานกูเร่มาเนี่ยยาตัวมีเบ้ตะคุบเบ้มาดูรักก้าไอ้ที่เร่มาลูรังก้าตัดแต่เย่วุ่นส่งเบี้ยวุ่นเซนทับปีปองแมนลูเซียกิซาริโก้ชิงเซียเนี่ยตะกว่าลูสาวเนี่ยจ้าราเบ้แต่แกลูกจะคู่คู่เปลี่ยนในอาชีพเลยจะน้องมาจ้ามีบุลูเบสุยามะจะน้องจ้าในอะไรอันเดนสุลูเขาเนี่ยมาเป็ดเดินทันในเด็กกูบาตายิงคงในเด็กอันเดนรีเบ้ไม่ใช่หรอบุเฮ้ยไม่กับปองในอาบ้าตูเตะตัวบีกว่ามาหูฟูตูก้าเตะเชียงสาวในดาตีลูเนี่ยเตะจ้ารอเชียงจ้าบาลีอ๋อและนั่นเป็นยามะเชียงปออะไรเคยยิ่งเสียงจ้าจะนอนจะคู่มามันไม่มีบุกามังวีเปลี่ยนแล้วแต่ละตอนวันลีดก็เลี้ยงขยี้เสร็จแล้วพี่พี่รู้แอนดี้รู้เนี่ยเปลี่ยนส่งยาไปไหมทุกทีแอนดี้ซาร่าจะจะนอนรู้เย่ด้วยส่งมือก็เต็งเต็งลารีพูนี่แต่ละจะมีจีเปลี่ยนจ่าเลยแต่ขาดยันนอจะนอนไม่เหนื่อยฮะไอริอีสัสเจ้าเสียเสด็จมาล่าแซมไปเย็ดด้วยมาเย็ดแต่เนี่ยเด็ดดาวิเม่จะช่วยเชิญวิจารเลยไอริแม่ยันวิกาเชื่อไปไอริกิสาการเนี่ยเป้ามีอาสวาสีกูสวยขอตัวเด็ดเปลี่ยนเองไอริพี่กาเป้เชื่อไม่พี่แค่พี่แค่ฮอร์รี่ได้ไม่พี่แค่ราบาเบ้วิลเลียนแฮร์รี่แอนดี้ซาร่ามาเมนูกูเป้เสียริชีเอตารุเย่ตัวมากาเชื่อกูตัวไหลปีมูบียังพี่พี่สักคู่บุลีรุ่ยแกมปีเด้ไอ้เราบาลีพูดจริงเลยจนก้าบัวพงศ์พูดไรเดไอ้เทมาดุยาราก็บาลีเลยปูพลันลีดุยลามาหูพูนักแค่มวยลาเฮ้ยไอ้เราบาลีเมเยสเบนวีเบแฮร์รี่ปารีสมาตุมาก้าเมเขางาสเบนนัทวีเนปียูลาเกราลูแอนดี้ซาร่าก็เชียนเปียชาร์เร่ท้าพี่ท้าหาตัดเดบอเมเด็กแกมชิโรบุสูเรตัดเดบอเลยดาวิเม่ไอริเฉยมาเวกูกูกูเปลี่ยนเลยนี่เด้แต่เนี่ยจะคู่กับสุดทุบีเวลาเปลี่ยนเองอัตเก็บบุมาเยียมมือเรนเปาะเฮ้ยดาวิดูสเปนมาสู้เพียงไหนนาเวเมก้าตอนนี้ยายามาช่วยองสเปนลาลาลีเนชินีโอมาแต่แกลูกเมไม่ชิโรเองงาตีมาเปาะงาแค่นากูกาเลตีเมงาหน้าลงนากาเลตีเมอคูรอลงว่าไม่ตีบุลีจนเอาเสียโยแค่นาเรมาว่าตัวมาเฉยเรนเปลี่ยนเองเซบาเววิลลี่เนี่ยจนเอารู้กับก็เส้นเดินนั่นเองเปลี่ยนปากาลูโอจีเดอส่งสันตัวเองยงพยาและส่วนนู้นเส้นนี้ยาเรยงลูดุลูนี้ยาตัวบ่ยานี้ชี้ยาลูดุก้าจันนารุมีนาริเชมาแต่ยันยันเนี่ยจันนารุละชาวนี่เลยช่วยช่วยสู้ลูปารีมีว่าเล่นลูจันนารุมีเดน่าจะมีอยู่ด้วยแม่ตาบ่เปล่าตัวเร
အဲ့ဒီလက်တွေကိုဆွဲကင်နှုတ်ဆက်ရတာကျွန်တော်သဘောမကျဘူးပြီးတော့အဲ့ဒီလက်တွေကနေပေးတဲ့ခံစားချက်ကိုကျွန်တော်မုံနေအပြစ်ရှိတယ်လို့လည်းခံစားရတယ်ကျွန်တော်တော့မငိုတဲ့အချိန်ဟောဒီလူတွေကဘာကြောင့်ငိုနေရတာလဲကျွန်တော်ငိုချင်တယ်ငိုဖို့လည်းကြိုးစားတယ်မိမိဘဝကဝမ်းနည်းစရာကောင်းလွန်လို့ကွယ်ပျောက်သွားခြင်းစရာကောင်းတာကြောင့်ဟောဒီအေယာမလန်ကျုပ်ဇလန်းကြီးကိုတီထွင်ခဲ့လေသလားပေါ့ဒါပေမဲ့ကျွန်တော်မျက်ရည်တစ်ဆက်ညှစ်ထုတ်လို့မရဘူးဖြစ်နိုင်တာကကျွန်တော်ကခံစားချက်တွေကိုမိသားစုထုံးစံအတိုင်းဟိုးအတွင်းဘက်နက်နက်ရှိုင်းရှိုင်းတိုးဝှက်ထားဖို့တင်ယူရတဲ့နေရာမှာတော်လုံးနေလို့ငိုရဲဆိုတာရွေးချယ်စရာတခုမဟုတ်တော့ဘူးလို့ယူဆထားလို့များလားကျွန်တော်တို့အိမ်ပတ်လည်မှာတောင်လိုပုံနေတဲ့ပန်းပင်လေကြီးကိုမှတ်မိပါသေးရဲ့ပြောမထွက်နိုင်တဲ့ဝမ်းနည်းမှုကိုခံစားနေရချိန်မှာဟန်မပြတ်စတဲ့ယဉ်ကျေးပြနေရတာကိုလည်းမှတ်မိနေပါသေးတယ်။အဖွားအိုကြီးတွေက"အိုးယဉ်ကျေးလိုက်တဲ့တနာစရာသားကလေးရဲ့"လို့ပြောခဲ့တာကိုလည်းမမေ့သေးဘူး။ကျေးဇူးတင်ပါတယ်ကြွားရောက်လာတဲ့အတွက်ကျေးဇူးပါ။အခုလိုပြောကြားတဲ့အတွက်ကျေးဇူးပါ။ဒီနေရာမှာအတော်ကြာကြာလာဆောင်ပေးတာကျေးဇူးတင်ပါတယ်စတဲ့ကျေးဇူးစကားတွေအထက်ထက်ပြောခဲ့ရတာကိုလည်းမှတ်မိနေပါသေးတယ်။ကျွန်တော်လဲပြိုကြနေချိန်ကြော်လွှားနိုင်အောင်ဖေးမကူညီပေးခဲ့တဲ့သူတချို့ကိုလည်းမှတ်မိပါဗျ။သူတို့ပုံစံကမိမိကိုအမှန်တကယ်ရင်းရင်းနှီးနှီးသိနေတယ်လို့မျိုးပုံနဲ့ဒါပေမဲ့တကယ်တမ်းတော့မသိပါဘူး။သိချင်အောင်စောင့်နေတာပါ။တကယ်တမ်းတော့သိချာမသိပါဘူး။ဟုတ်ပြီနော်။ခမားလဲမိမိကိုမသိဘူး။ပြစ္ဆုတ်ပံကာလာပြယုံနဲ့တုံးထားတယ်နော်။လူအုပ်ကြီးတဲ့ကျွန်တော်တို့လူလုံးထွက်ပြပြီးခဲ့နောက်ကစနန်နန်းတော်ရဲ့ပြန်ဝင်ခဲ့ကြတယ်ကျွန်တော်တို့ကအနက်ရောင်တကားကြီးကတဆင်ဇင်းကြံအရှိကြီးအတိုင်းလျှောက်သွားပြီးဘဲဘက်ချံထိတ်ဆုံးမှရှိတဲ့မိမိအခန်းနေကိုဝင်ခဲ့ကြတယ်အဲ့ဒီမှာအခောင်းကြီးတစ်ခုရှိတဲ့အညိုရင့်ရောင်အင်္ဂလိပ်ဝတ်သက်ချာသားနဲ့လှုပ်ထားတဲ့အခောင်းကြီးအဲ့ဒီဟာကြီးပါ Union Jack Allen တစ်ခုလွှမ်းထားတာကိုမှတ်မိနေသလားစိတ်အထင်လာတော့မသိတော့ဘူးအဲ့ဒီအလံကကျွန်တော်ကိုညှို့ယူဖန်ဆာထားတယ်။ကျွန်တော်ကယောက်ျားလေးဆန်ဆန်စစ်တိုက်တန်းကစားတာတွေများသွားလို့ဖြစ်နိုင်တယ်လို့တန်ဖိုးရှိလာတဲ့မျိုးချင်းစိတ်ကြောင့်လည်းဖြစ်နိုင်တာပါပဲ။ဒုတိယမဟုတ်နေပေါင်းများစွာဘလုံးပထွေကြားနေရတဲ့အလံဆိုတဲ့စကားလုံးတွေကြောင့်လည်းဖြစ်ပေမပေါ့။လူတိုင်းကဒီအကြောင်းပဲပြောနေကြတာပဲ။ဘက်ကင်ဟန်နန်းတော်မှာအလံကိုတိုင်တဝက်မချပေးလို့လူတွေကပြောနေကြတယ်။သူတို့တွေကတော်ဝင်စည်းကမ်းတွေအရာအလံကိုတိုင်တဝက်ထူပေးလို့မရတာတွေပါတွေကိုနားမလဲကြဘူး။ဖွားဖွားကြီးနန်းတော်ထဲမှာနေတဲ့အချိန်ဆိုရင်အလံကိုအပြစ်လွှင့်ထူတယ်။ဖွားဖွားကြီးမရှိရင်တော့လုံးဝမလွှင့်ထူဘူး။ဒါပဲလေလူတွေကတရားဝင်ပူဆွေးမှုကိုပြစေခြင်းကြတယ်။အဲ့ဒီလိုပြတာရာမရှိတော့ဒေါသထွက်ကြတယ်။အဲ့ဒီလိုဖြစ်အောင်လို့လည်းသတင်းစာတွေကလှော့ပေးရကိုမိမိမရှိတော့တဲ့အခါသူတို့ရဲ့အခန်းကဏ္ဍကိုပြတာတဲ့သဘောပေါ့လေ။တင်ကယူဆိုင်ကြောင်ပြပါဆိုပြီးဖွားဖွားကိုတဲ့တဲ့ရည်ညွှန်းတဲ့ခေါင်းစည်းပိုင်းတစ်ခုကိုတောင်းကျွန်တော်မှတ်မိပါသေးတယ်။မိမိကိုတလောက်ကယူဆိုင်နေပါတယ်ဆိုတော့မကောင်းဆိုးဝါးကောင်တွေကပဲဘက်တော့မှပြန်မထွက်လာနိုင်တော့မဲ့လိုင်ကောင်းတဲ့အထည်ချစ်မြတ်တာအပြည့်နဲ့ဒရဂျန်လိုက်ခဲ့ကြတာပဲမဟုတ်လား။အခုမှကျွန်တော်ကအဲ့ဒီအဖြစ်အပျက်ရဲ့တရားဝင် version ဆိုတာကိုပြန်ကြားလာရတယ်ဖေဖေကမေမေသွားခဲ့တဲ့လမ်းကြောင်းတစ်လျှောက်ပဲရစ်လမ်းတွေပေါ်လိုက်ကြည့်တယ်။လှိုင်ကောင်းနဲ့ရောက်သွားချိန်မေမေစီးလာတဲ့မာစီတီကားကနယံဘေးဘက်ကွန်ကရစ်အရန်အတားကိုဝင်ဆောက်မိပြီးကားသမားရဲ့မေမေရဲ့မေမေတငယ်ချင်းဆိုသူရဲ့တည်ဆုံးသွားရပါတယ်လေ။နိုင်ငံတော်အလံလွှမ်းထားတဲ့အခောင်းဘေးမှာရက်နေရင်ကျွန်တော်ကကိုယ့်ဘာသာကိုပြန်မေးမိတယ်။မေမေကမျိုးချစ်စိတ်ရှိသူတယောက်လား။ဗြိတိန်နိုင်ငံကိုမေမေဘယ်လိုထင်ခဲ့တယ်လဲ။သူ့ကိုမေးရတဲ့သူရောရှိခဲ့ရလားဆိုပြီးတော့ကျွန်တော်ကိုယ်တိုင်သူ့ကိုဘယ်တော့များမှမေးလို့ရတော့မှလဲအဲ့ဒီအချိန်မှာမိသားစုဝင်တွေကပြောတဲ့စကားတယောက်နဲ့တယောက်ပြောတဲ့စကားတို့မဟုတ်အခေါင်းကိုပြောတဲ့စကားတွေကိုကျွန်တော်မမှတ်မိရဘူးဝီလီနဲ့ကျွန်တော်ကြားပြောဖြစ်ခဲ့တဲ့စကားတွေကိုလည်းမမှတ်မိရဘူးဒါပေမဲ့ကျွန်တော်ဘေးကလူတွေပြောနေတဲ့စကားကိုတော့အသေးချာကြီးကိုမှတ်မိနေပါတယ်ကောင်းကလေးတွေကြည့်ရတာအတော်လေးသွေးပြက်နေပုံပဲတဲ့ဘသူကမှတီးတို့မပြောတော့ဘူးသူတို့စိတ်ထင်ကျွန်တော်တို့ကသွေးပြက်လွန်လို့နားပါပင်းသွားပြီလို့ထင်နေပုံပဲနောက်တနေ့ဇာပနာအတွက်တိုင်မြင်စရာလေးတွေရှိလာတယ်နောက်ဆုံးအစီအစဉ်အရအခောင်းကိုဘရင်တပ်ဖွဲ့ကမြင်းလဲပေါ်တင်ပြီးမြို့ထဲမှာပတ်မယ်အဲ့ဒီနောက်ကနေကျွန်တော်နဲ့ဝီလျံတို့ကခြေချင်းလိုက်ရမယ်ဒါလူမမဲကောင်းလေးနှစ်ယောက်အတွက်တော့
มหามหาดาวินจีเบแต่ชูลูจีด้วยแล้วว่าจะเร่เมเมอกูแองเกลชาร์สก็ท้าปากกว่าเร่ขมย่ารูที่เขาเล่นยากูตัวอเมย์เขาหน้ากันในแลนช์เอาใครหนูไม่ยาบุลีทารุยันสนาเวปยาดีลูเน่หน้าเธออาจารย์ดูทัวร์อะไรวิลลี่จะยาวเธอชาวเมย์ปอตัวก็อัตสังหารในปีบีบีลีอังเอกังลีกูพี่เมย์ปีไรปะอย่างกังกูชอบพี่เด็ดบ่อาจารย์ติกาเลยเชิงจูเตนเลนเย่นอกจากพี่ถอดตัวเลยมีนานาปาลงชาวามีลูรีเอตนาสานามุยาบุลูเชียร์ราเบ่แองเกลชาร์สก็รอดอดบงทานีเลยทับไปแม่จันโอการ์อิซิบาเบ่จันโอมาปาเบ่วิลลี่เดียวเทเอริลูอาเซนต์แคมป์เวอร์วิโกเป็นมาตัวเจมาบูอาเปียนและอาเปียนตัวก็เลยจันโอเดียวเทตัวมาโกตบโอเล่ไม่จัดลูขึ้นเลยพิวเชียนบูมียาบูดีลูเน่นาวเน่มันเน่เล่นอาจีเฉยมาอารมณ์ดูดูซาบีทั่วขวาลาจาบาร์เองแองเกลชาร์สก็จะโน่ยาเบวิลลี่ก็ตุยาเบเอรีเอ็นเอามาพูพูจะโน่เบเบมาเพเพอาซาบายมาเกเรก้าพูพูเปล่าตีเย็นนี่เดลสุราจะโน่ตรีทามีเกเรจีไลเอ็นตอวินเซซ่าเปิดคู่คู่กูตันยาตลุมิวเอชเดเรโกเบไซจีนี่เดตุมิลงูจะโน่เชนเชนจีมีเนียรากูอารมณ์ก็เลยเชื่อกูไปใส่จีนีราบาเบทาวิเมจโนการ์ร์เลมโบกูไปมีลวดชาปีใส่จีนีมีเดวิลิโยเบทงนีรากูแข่งสามมีนีเดและที่กูเต้นสุดทารามแม่มีนีเดมีลงเย่ทองโซมามีนียาเรวิลิเยปงเย่จะใส่ดับงกาจโนสิกูส่วนอินวิส่วนยูโรยาตาลูแข่งสามนียาเรติชามันมีอาร์ร์อัตเอนวิเบมีสัจจูรุมาเซนทาเรข้าวลองลีรุสิกาตะชวนชวนมีเดเนื้อหนูจีชอบกองเย่ควาดันตะควักอันยาวเตะเลจีเย่ผีรีก้าตะจีจีมีแดนรีก้าสูญเนียเย่ตะชุบยอร่าก้าเอริเลจีก้าปัทมากบาสิกเรก้าจวนเจนยิเคราเร่พี่นายมาเร่ยินเจนยิโกชิลงลาจีเย่สูเร่ไม่มีรองตะขาเตียนพี่พี่เน่สิตาเตียวลูยันพี่จ่าตีราเบ่อริอแตนတွေကိုကျွန်တော်တသက်လုံးမှတ်မိနေတော့မယ်လို့ယုံကြည်ပါတယ်။အရန်ကိုစိတ်ငြိမ်နေတဲ့ပတ်ဝန်းကျင်နဲ့ရှင်ရင်လုံးဝတိတာစွာကွဲထွက်နေတဲ့အတန်မျိုးမဟုတ်လား။ကားအင်ဂျင်တန်တသက်လော်ရီကားတန်တသက်ငှက်တကောင်ရဲ့အတန်မှမချားရဘူး။လူသားတစ်ယောက်ရဲ့အတန်လည်းမချားရဘူးဆိုတော့မဖြစ်နိုင်ဘူး။လမ်းမေးတွေမှာလူပေါင်း2တန်းလောက်စီတန်းနေကြတာလေ။ဖြစ်နိုင်တာတစ်ခုကတော့ကျွန်တော်တို့စီတန်လှဲ့လေချိန်မှာပရိသတ်ကြီးရဲ့လူသားဆန်မှုဟာအဲ့ဒီအရာတွေအားလုံးကိုပပျောက်စေခဲ့တာပဲဖြစ်လိမ့်မယ်မိနစ်20ကျော်လောက်ကြာတော့ကျွန်တော်တို့ဝမ်မင်စတာဖခင်ကျောင်းစီရောက်လာတယ်ပြီးတော့ဖခင်ကျောင်းထဲကခုံနှန်းတွေပေါ်မှာနေရာယူလိုက်ကြတယ်ဇာပနအစီအစဉ်ကယုတ်ဖက်ဒရစေဒါတွေအကြာကြီးလုပ်ပြီးရဲ့နောက်အဆိုတော်အယ်ဒန်ဂျွန်ရဲ့တခြင်းနဲ့အဆုံးသတ်တဲ့သူကဖခင်ကျောင်းအောက်ခြေမှာရာစုနှစ်တွေနဲ့ချီပြီးမြုပ်နှံထားတဲ့ဘယင်ကြီးတွေရဲ့အလောင်းကြီးထလာသလိုလေးလေးပင်ပင်ဖြည်းဖြည်းညင်ညင်ထရလိုက်ပြီးရုပ်တရက်အသက်ဝင်လာသလိုဖြက်လက်လာတဲ့အရှိကိုလျှောက်သွားပြီးစန်းနရအရှိမှာထိုင်လိုက်တယ်။မိမိအတွက်တီးသန့်ပြန်ဖန်တီးထားတဲ့လေထဲကဖယောင်းနိုင်ဆိုတဲ့သချင်းကိုမသိတဲ့သူများရှိအောင်မလားဗျာတို့။ကျွန်တော်ခေါင်းထဲက notes တွေကတော့အဲ့ဒီအချိန်တုန်းကကြားခဲ့ရတဲ့ဟာရီလားနောက်ပိုင်းဗီဒီယိုမှာပြန်ကြည့်ရင်စွဲနေတာလားမသေးကြတော့ဘူးဖြစ်နိုင်တာကတော့အဖမ်းမန်ဖြစ်နေတဲ့အိမ်မက်ဆိုးတွေကအကျဉ်းအကျဉ်းတွေဖြစ်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်မျိုးလုံးတွေကိုကျင်းဆက်လာပြီးမျက်ရည်ဝဲလာစေတဲ့တချင်းရဲ့အထုတ်အထိတ်ကိုတော့စွဲနေအောင်ကိုမှတ်မိနေပါသေးတယ်မငိုဘူးနော်မျက်ရည်ကြာလူလူဖြစ်သွားတာအခမ်းအနားပြီးဆုံးသွားတော့မိသားစုအပေါ်လူလူကြီးအပေါ်စာနယ်ဇင်းတွေအပေါ်ဘသူဖြစ်ဖြစ်ဟောက်နေချာဖြစ်တဲ့အန်ကယ်ချားစ်ကသူ့အတွက်ပေးထားတဲ့အချိန်ကိုအသုံးချပြီးမိမိတည်ဆုံးရတာပပါရာစီတွေနောက်ရောက်ခံလိုက်ခံရလို့ဆိုပြီးတောက်လျှောက်လွတ်တော်တာပဲအဲ့ဒီအချိန်ဖခင်ကျောင်းထဲမှာရောအပြင်မှာပါစောင့်နေတဲ့လူအုပ်ကြီးစီကစူညံတန်တွေထွက်လာတယ်အနာရှိရင်စက်တာကိုနောက်တော့ဝေလာအဆောင်တက်သား၈ယောက်ကအရှိတိုးလာပြီးတော်ဝင်အဆင့်အတန်းနဲ့အညီအုပ်ထားတဲ့အခေါင်ကြီးကိုလာမကြတယ်။သူတို့တွေကိုလည်းတော်ဝင်အဆင့်အတန်းနဲ့မလျော်ညီတဲ့အလံကိုအလံတိုင်းတဝက်လွှင့်ထူပေးဖို့အတင်းဖိအားပေးကြတယ်။ဒါပေမဲ့
ရှင်နီယန်ချက်အလန်တော်ကိုလူထုစိတ်တိုင်းကြားလွင့်ထူပေးခဲ့ပါတယ်တော်ဝင်အဆင့်တန်းဆိုတာတော်ဝင်မိသားစုဝင်တွေအတွက်ပဲထားထားအရှိပိုင်းမှာပြောခဲ့တယ်လို့ပေါ့မိမိကတော်ဝင်မိသားစုဝင်မှာမဟုတ်တော့ပဲလေအဲ့ဒီလိုမိမိကိုခွင်လွှတ်လိုက်တယ်ဆိုတဲ့သဘောလားဒါပေမဲ့ဒီမိကုံးတွေကကျွန်တော်ကိုယ်တိုင်လည်းအပြေမထုတ်နိုင်လို့လူကြီးတယောက်ယောက်ကိုမေးဖို့လိုအပ်တဲ့မိကုံးတွေပေါ့အခောင်းကိုတဖြည်းဖြည်းချင်းအပြင်ကိုထုတ်သွားပြီးအနဲ့ရောင်အာသူဘရင်မောတင်နေပြီအာသူဘကားကြီးကအိမ်ကြီးရရလန်လန်မြို့ရဲလှဲ့လေနေချင်းဟိုးအရင်ကမမြင်မှုတဲ့လူအုပ်ကြီးကဘေးဘီဝဲရကလိုင်းလုံးကြီးလိုတလိမ့်လိမ့်တက်လာလိုက်တာဒုတိယကဘာစစ်ကြီးပြီးသွားလို့ပျော်ရွှင်ပြီးတက်လာတဲ့လူအုပ်ကြီးရဲ့နှစ်ဆလောက်များရှိမလားပဲအာသူဘရင်ကဘက်ကဟန်နန်းတော်အရှိကနေဘက်ကလိန်လန်းအတိုင်းတက်ပြီးစင်ကြေပုံရက်ွက်တွေစီဖင်ချလီလန်းပြီးတော့ဟင်တန်လဲနောက်တော့ဘရင်ကြက်ချေတံတားတွေကိုဖြတ်မြောက်ပိုင်းအတိုင်းပတ်ပြီး MI အဲ့ဒီကမှတစ်ဆင့်15 A လမ်းဆုံးမြောက်ဘက်ကဟာစတိုနောက်ဆုံးတော့အန်ကယ်ချားစ်ရဲ့ခြံဝင်းစီကိုရောက်လာကြတယ်အက်ဒရိုနေဘက်စီပေါ့ဝီလီနဲ့ကျွန်တော်ကအဲ့ဒီခရီးစဉ်ကိုတီဗီမှာပြန်ကြည့်လိုက်ရတယ်ကျွန်တော်တို့ကအက်ဒရိုမှာအရင်ရောက်နေနေတာအလော30သွားဖို့မလိုပေမဲ့ကျွန်တော်တို့ကအဲ့ဒီကိုအရင်ရောက်အောင်သွားနေကြတယ်။အတုဘရင်ကြီးကခရီးအဝေးကြီးကိုပတ်ပြီးသွားရတယ်လို့လမ်းတလျှောက်လူတွေပေးတဲ့ပန်းစီတွေအရန်အတားတွေကြောင့်အင်ဂျင်လည်းအတော်လေးပူသွားပါတယ်။တက်တော်ဆောင်ကကားလေကမှန်မော်တင်းနေတဲ့ပန်းတွေကိုဖယ်လို့ရအောင်ရင်မောင်းကမကြာခဏရက်ပေးရပါတယ်။အဲ့ဒီတက်တော်ဆောင်နာမည်က Graham ပါ။ဝီလီနဲ့ကျွန်တော်တို့ကသူ့ကိုအတော်လေးသဘောကျပါတယ်။ကျွန်တော်တို့ကသူ့ကိုအမြဲတမ်းခရက်တာဘစ်ကော့မုတ်လို့ခေါ်ပါတယ်။သိတယ်မဟုတ်လား။ Graham Cracker လေးရည်ရတယ်လို့ထင်လို့ပါ။အတုဘရင်က Airdrop ကိုရောက်တော့အခောင်းကိုပြန်ထုတ်ပြီးရေကန်ကလေးကိုဖြတ်ပြီးစစ်တပ် engineer အဖွဲ့ကဖြစ်ကတဲ့ဆန်းစောက်ထားတဲ့အစိမ်းရောင်တန်တရားကလေးပေါ်ကဖြတ်ပြီးကျွန်းကလေးစီတဲကြပါတယ်။အဲ့ဒီကျွန်းကလေးပေါ်မှာစင်ကလေးတစ်ခုစောက်ထားပါတယ်။ဝီလီနဲ့ကျွန်တော်တို့အဲ့ဒီတံတားကလေးကိုဖြတ်ပြီးကျုံးကလေးစီလမ်းလျှောက်သွားကြတယ်။မိမိလက်တွေကိုပိုက်ပြီးရင်ဘတ်ပေါ်တင်ထားတယ်။လက်နှစ်ဖက်ကြားမှာကျွန်တော်နဲ့ဝီလီပုံကိုပိုက်ထားတယ်လို့ပြောကြတယ်။သူ့ကိုတကယ်ချစ်တဲ့ယောက်ျားသားနှစ်ယောက်ဖြစ်တဲ့သားတွေကိုအမှတ်တရပိုက်ထွေးထားပုံပါပဲ။သူ့ကိုအချစ်ဆုံးသူနှစ်ဦးပေါ့။ထာဝရအဆုံးအထိကျွန်တော်တို့ကသူမကိုအမောင်ထဲမှာပြုံးပြနေုံမှာပါဒါဟာဓာတ်ပုံလေးတစ်ပုံဖြစ်ပေစေအောင်တော့အလံကိုပြန်ယူပြီးအခောင်းကမြေချင်းတဲကိုတရွေ့ရွေ့နှိမ်ဆင်းသွားတဲ့အချိန်ကကျွန်တော်ထိန်းသားသမျှအလုံးကြိုးပြက်ကုန်တဲ့အချိန်မှာပဲကျွန်တော်တကူလုံးနှစ်ပူးခံရသလိုတဆက်ဆက်တုံလာပြီးလက်ဖွာထဲမှာမျက်နှာဝက်လို့ရှိုက်ကြီးတငင်ငိုမိတော့တာပါပဲမိသားစုထုံးစံကိုဖျက်မိလို့ရှက်တဲ့မိမဲ့ကျွန်တော်အောက်မထားနိုင်တော့ပါဘူး။ဘာမှမဖြစ်ပါဘူးလို့ကိုဘသာနှစ်သိမ့်နေမိတယ်။ဘေးပတ်လည်မှာလည်းစောင့်ကြည့်နေတဲ့ကင်မရာတွေမရှိဘူးလေ။နောက်ပြီးကျွန်တော်ကမိမိအဲ့ဒီမြေချင်းနဲ့အဲ့ဒီအခောင်းထဲမှာရှိနေတယ်ဆိုတာကိုယုံကြည်လို့ငိုတာမဟုတ်ပါဘူး။ဘသူကဘာရီလာပြောပြောအဲ့ဒီလိုမယုံကြည်ဘူးလို့ကိုဘသာကတိပေးထားမိရဲ့ကျွန်တော်ငိုမိရာအဲ့ဒီအိုင်ဒီယာကြောင့်ပါပဲ။တကယ်လို့ဒါသာအမှန်တရားဆိုရင်တော့လုံးဝမခံစားနိုင်တော့တဲ့ဝမ်းနည်းစရာဖြစ်ပဲလို့ကျွန်တော်တွေးနေမိတယ်။နောက်တော့လူတွေလည်းကိုယ်ခရီးကိုစက်ကြပြန်နေ။ကျွန်တော်တို့မိသားစုကလည်းပုံမှန်အလုပ်ပြန်လုပ်ကြတယ်။ကျွန်တော်လည်းနေရာတီကျောင်းပိတ်ရပြီးရင်လုံနေကြအတိုင်းပဲကျောင်းပြန်တက်ရတယ်။အားလုံးပုံမှန်ပြန်ဖြစ်သွားပြီလို့လူတိုင်းကပြုံးရွှင်စွာပြောကြတယ်။ဖိဖိအမိုးပွင့်ကားလေးနဲ့ဘေးထိုင်ကုန်းကလေးကနေကြည့်လိုက်ရင်အရာအားလုံးကအရင်တိုင်းမှာပဲ။စိညွညဘရန်ယာမြို့စုံမှာတည်ထားတဲ့လက်ဂရိုကျောင်းကစာတင်ကျောင်းတဲ့ဖះကျောင်းနဲ့ပို့တူနေတယ်။အဲ့ဒီအကျောင်းတွေးမိတော့ကျောင်းရဲ့ဆောင်ပုဒ်ကိုကဒေသနာတော်အပိုင်းကနေယူထားတာ။မင်းလက်တွေ့သမျှကိုအစွမ်းကုန်လုပ်ပါတဲ့ပြီးတော့ဘက်နဲ့ဖះကျောင်းကလေးကမှဧက200ကျော်ခြံဝင်းကြီးထဲမှာကစားကွင်းတွေတင်းနစ်ကွင်းတွေသိပ်ပံလက်တွေ့ခန်းတွေဖះရှိခိုးဆောင်တွေရှိရဲ့လို့ကျွားဝါဝွန်မှာမဟုတ်ဘူးလေပြီးတော့စာအုပ်တွေအတော်လေးစုံတဲ့စာကြည့်တိုင်းလည်းရှိသေးတယ်1998ခုစက်တင်ဘာလမှာကျွန်တော်ကိုတွေ့ချင်ရင်တော့စာကြည့်ရိုက်ဆိုတာနောက်ဆုံးမှလာရှာရမယ့်နေရာပဲက
้าหน้ากาติดต่อเรมาพิจิตรเพื่อมาหูยังกษัตริย์มาชาราเวจโนกากุกุกุมาอาองเสด็จลูชาเนียงข้าทาไลเดอันยาพิจิตรโนตกูเรเบนีเดจโนกาลูเรโกตบจ้าบาร์เรปงแมนได้สู่จโนสุเรกังอาเลตามแมนบาเวทาเป็นแม่ดีดงกาประตูโกมาอันน่าอักแกมขันเจมิบูเนียตะคุลูเจนิมีเอทาเป็นแม่เล็กรูปลูกยาวจ้าลีเตียจอเล่าแทนดูในยาเรในยามยุมาเอริลูปงเซนกาจีเจเรลูพยลูยาเรจโนรุอาลงาซาเลดูเอเลดูเยชูเลดูเซยาวตะแคนในจายาราโกลูดังกานักเตียวเยจางโอตีในจาราเบเปดูกาชูเตียบยาพิทาบีเปดูกาโรไม่พิยาเตบุสุรากาซาปอจโนรุกาดาโกช่วยกางยาวเนยังเปสูลูคอเดียดีโลเน่นีลายังกาซาเตนเนอาซามารอจโนกาอเมเปียวเดลูปัตุโกมาเมยงจีนายเดบุลีอายุอเตตนามยาลาอเจ้าเตยากาปูบาลิเมจโนกาปัตุโกมาปาตะโคมาเมเปียวปยาวูจางโกเปียนยาวปีไตมจาเกมาเวจโนมวยเนยาวลาเรทองกุยาโกเซคอนเซตเตมาสังอาปอจโนเซตองเนปีเรโฮยคินกระเรกาชีเกเรอเซนอลาอไตเล็กรูปก็เกี่ยมงเน่ชาลเปย์ยี่ลูปีเดย์อยู่เสียอายาดานมีโอปีเดย์จโนก็อันเนยองเบอร์รี่ที่เกี่ยมงเน่เตยที่พ่อยี่อยู่ไรเดย์ไม่ไม่ใจบ่มวยนี่ด้วยสุราเล็กรูมารอแต่แค่ป่วยจีบ้าจังตาไรเน่เสียเสียมาไรเงาเอริป่วยมีงานเนจาระนับปีมวยนี่เชียนเป็นคนกูลูยินยันพี่ยาราเลสิดีเดย์ดามาเลยจีโซเนี่ยปัทมาซงเตตรงโอยามาเลยจโนเวมาประตูทางเวียดวาดเลยจโนมันไม่มีอวบูสุดท้องเลยแฮร์รี่สุดท้องยามาลาก้ามีเลยเมเมก้าเอริเฉยมาเวพยองโซแอนดี้ซาร่าลามาติบูดบูกันไปยาวลาเร่พ่วยไล่เลยแฮร์รี่จโนก้าทบูสักคู่เนี่ยเพจูโกเพไล่ไปอเทโกช่างจีไล่เดปาจีเลยเมเมก้าเมอตรวจเวทาราฮุกิซามาพิเคนลีการ์เมเปริสกาลาเอ็มเปริสกาเอดากาเอสบอลเกมส์เกลีบาจโนยังเปียวตัวเลยจโนก็วิดีโอเกมใจเดลิปมยันลีการ์เอริลูเวปอบยาเอริเอพีเอพีกาจโนพวายเมเนียนรีมีอาชีพมาปนิกระพยาฮอเจนซาริลูปอแมนเดล่ามันแมนเดล่ารอจโนเล่ไม่ตีรอบูเพื่อเพื่อรอเมเมก้ากางที่ตัวเรื่อยทับไปแม่ตะเกียร์เนี่ยโอ้หน้าเปียตัวรากาจโนมีลาสิบปีสัญญากาเกวีสนิกาที่กาอัลลูลูปีทารอเอรีนาวันเกสาริโกเมตตาเรคามาอิยังกาลาวติชามันไม่นายดอบุเย่มิวตาจ้าอุจิรุพิจารณ์มิสเตอร์เจเรเน่มิสเตอร์มาสเตอร์ดูกาลุยลับกรุ๊ปชาวมาชีรากาอเมียอาพีเอซียามาริจิบาเบจโนรุจาวนาริกาดูรุโกเมทรอนลูคอยาเรนี่เซเนอเมียจโนรุยานีเดจินนาจินริกาตุรุสีกาลาบาเรเมทรอนริกาจโนรุโกปวยผัดเดนันชุกเดแดนยายาลายเยจัสซีเปเรเมียเยริโกตุบเปเรจโนกาลวยลุปอเต็นไซมาอเตแตงงูวิกเรกาจโนนอกเปรอมามงูผิดดอบาบูตุรุริกาจโนรุอตวยอซาโทอเมริลุยูซาทาจาเรอเมริเนวีนีเดอเชอุทิงเปเรมวยซาอเมริอผิดปอတပြည့်တောက်စူညံပူညံလှုပ်လို့နည်းနည်းစိတ်ညစ်ရပေမဲ့အခုတော့တကယ်စိတ်ရှုပ်เสียကောင်းလာတယ်။မင်းမမရှိတော့တဲ့နောက်ပိုင်းမက်ထရွန်တွေကရုတ်တရက်ကြီးဟော့ပလာတယ်။ကျွန်တော်ကမစ်ရောဘတ်ကိုချိန်တဘောကြာနေမိတယ်။ဒီနေ့မှကျွန်တော်သူ့ကိုတေချာပေါက်လက်ထပ်ယူမယ်ဆိုတဲ့အထီးတေချာခဲ့တာ။နောက်ပြီးမစ်လင်နှစ်ယောက်ရှိမှန်းမှတ်မိပါသေးတယ်။မစ်လင်စ်အချီးနဲ့မစ်လင်စ်အငယ်တဲ့ဒီအမနှစ်ယောက်လေးကျွန်တော်ကအငယ်နဲ့ပို့ပြီးအစီကတ်တယ်သူ့ကိုလည်းလက်ထက်ချင်တယ်လို့တွေးမိရပဲတပတ်ကို၃ချိန်ညစာစားပြီးချိန်နောက်မှာမက်ထရွန်တွေကအငယ်ဆုံးចောင်းသားကိုညဘက်ရေချိုးကူပေးတယ်ဖာရိုဘီယန်လေးတွေလို့အဝတ်ဖြူဝတ်ထားရင်ခေါင်းလျှော်ဖို့စောင့်ဆိုင်နေရတဲ့ကောင်းကလေးတွေကိုကျွန်တော်မြင်အောင်နေမိတော့မယ်လူပြိုဖြစ်ပြီးသားအသက်နည်းနည်းကြီးတဲ့ကောင်းကလေးတွေအတွက်တော့အဝါရောင်တကားအနောက်ဘက်ကတီးတဲ့အခန်းထဲမှာရေချိုးကန်နှစ်ခုထားပေးထားတယ်။မက်ထရွန်တွေကအဲ့ဒီတန်းစီထားတဲ့ရေချိုးကန်တွေစီ brush တွေရေမွေးဆက်ပြာတွေနဲ့ရောက်ချလာပါလေရော။ကျောင်းသားတိုင်းမှာကိုယ်ပိုင်တပတ်တွေရှိပြီးကိုယ်ပိုင်နံပါတ်တွေထိုးထားကြတယ်။ကျွန်တော်နံပါတ်က116ခေါင်းကိုဆက်ပြာတိုက်ပေးပြီးရင်မက်ထရွန်တွေကသူ့ခေါင်းကိုအနောက်ဘက်လှမ်းချလိုက်ပြီး
พี่เบลีเนี่ยเซ็งจ้าจ้าเลยยีลองเซบีเลยไปเล่าเซชิวเซียกังเลยเลยปีรอแต่เลยดูกูปีเดียมาจากนั้นเลยกูจะรักอ่ะเป็นสิ่งนั้นจังตาเดียวมหัศจรรย์ก็แต่งกูเรศุเรศแต่จ้าอย่าไปเอริจ้าอารมณ์ก็เล่นยูทูปีฮีจ้าเมื่อกูเปลี่ยนไปแต่มาจากเกมมาไปเมทรอนเดียวยาวลาไปเอริกังเย่อุยเบียก็อีเดมิโอเนี่ยปุ่นเลงวิ่งตีนี่ได้แต่หนุ่ยจ้าลาเอาทูบีเนี่ยพี่ชาโรราไปสตองเนี่ยตาเดียวโพชนก็เมทรอนรียี่กูชูปีอะไรพี่ก็ลุลาเกบาบีดาบิเมะยาเอียเวไนนูเซตามันเนคเคนูเซตาริโกโรเดโมทามิโดมาเบตูรุกานิเซไนจโนรุมีนียาเรปทมาโซมีนาริบาตูรุกาจโนรุอักเองโกแตนชินเยลุปีเดปะเทมปอกไลการิโกพ่วนปีเดมิงลานันเนคเคมากองลีโดเอริเดนจาเจนจโนไอมงโซมาเนลันจีไลเยจัตเตยชีเยมีนาลาลาลีกาณีลงจีอนาคเคเนลาเนยอดากะเมเมมยาลาเบรอมามะโหไนโนบาบูจนอเนี่ยสะสั่นยารามะเรเมทรอนก็รอปัปปาตะชาเมทรอนรือโลปัปก็รอมะฮอบาบูตูกะเอซะสะปาปัปกะลูกองคัดตีตีกุ๊กชองชองชีกงละบ้านจาနေเดปงตูสะเปญรือกะสีรือตะวินวินเนี่ยอเมเดนเปิมแมနေเดเมลုံตะซงชีเดပတ်ပုံစံကလောကကြီးကပျော်စရာမကောင်းဘူးဆိုတဲ့ပုံစံမျိုးဒါပေမဲ့ကိစ္စနှစ်ခုမှာတော့သူအတော်လေးကျေနပ်ပုံရတယ်။တစ်ခုကအကြောင်းသားတစ်ယောက်ကိုသူမရှိတင်တဲ့နေရာမျိုးမှာရှာတွေ့တဲ့အချိန်နောက်တစ်ခုကတော့အကြမ်းမတမ်းကစားကြတာကိုဝင်ပြီးပိတ်ပင်တားဆီးတဲ့အချိန်တွေပဲ။ခေါင်းအုပ်ရိုက်တမ်းမကစားခင်အချိန်တိုင်းကျွန်တော်တို့ကတကားမှာအဆောင်တစ်ယောက်ထားလေရှိတတ်တဲ့တကယ်လို့ပက်တို့မဟုတ်ចောင်းអ៊ូជីတယောက်ယောက်လာနေပြီဆိုရင်အဆောင်ကို KV လို့អော်ခိုင်းထားတယ်လက်တင်စကားလာတော့မသိပါဘူးတချို့ကတော့အဲ့ဒါចောင်းអ៊ូជីလာနေပြီလို့ပြောတာတဲ့တချို့ကြပြန်တော့လဲတတိထားလို့អော်တာတဲ့ဘာပဲဖြစ်ဖြစ်အဲ့ဒီစကားကြားတာနဲ့ကစားတာရက်ဖို့သဘောပေါက်ပြီတော့ပဲဒါမှမဟုတ်လဲအိပ်ပျော်နေဟန်ဆောင်ယုံပေါ့ចောင်းသားအသည်အတုံးဆုံးកောင်းမှသာပက်စီကိုပြဿနာတဲသွားမှာမဟုတ်လဲဒံရတစ်ခုခုပေါ့သူကပတ်တီးတော်စီးပေးမှာမဟုတ်ဘူးအဲ့ဒီဒံရကိုလက်ညှိုးနဲ့ထိုးကြည့်မယ်မဟုတ်ရင်လဲနှစ်ဆလောက်နာမယ်အရေးတစ်မျိုးမျိုးညှစ်ထဲပေးလိုက်လိမ့်မယ်သူကနှိပ်စက်တဲ့သူတော့မဟုတ်ပါဘူးပုံစံကကိုချင်းစာရက်အောင်လို့ဆိုနေတယ်လို့ပါပဲစန်းနာကဘက်ကဝေဒနာတွေကိုသိနေတာပါသူမှခံစားနေရတာတွေနှဲမှမနေပဲအကြီးဆုံးဝေဒနာကဒူးနဲ့ကြောယိုမှထင်နေကြောယိုကကောက်နေတယ်ဒူးကအမြဲတမ်းတောင့်တင်းနေတယ်လမ်းလျှောက်ရတာခက်တယ်လို့လေကားတက်ရတာသူ့အတွက်ငရဲပဲသူကလေကားကိုပြောင်းပြန်ဆင်းတတ်တယ်ကျွန်တော်တို့အကြောင်းသားတွေကသူ့အောက်ဘက်လေကားအောက်ခြေမှာရက်ပြီးအမျိုးမျိုးပြောင်းပြကပြကြတယ်ဘယ်ကောင်ကအဲ့ဒီလောက်စိတ်အားထက်သန်ပြီးလှုပ်လေရှိတယ်လဲပြောဖို့လိုအောင်မလားဗျာပက်ကမိသွားမှာကျွန်တော်တို့ဘယ်တော့မှစိတ်မပူပါဘူးသူကတကယ်လေကျွန်တော်တို့ကတစ်ပင်တက်တက်တဲ့ဖားကလေးတွေပေါ့ဒါပေမဲ့အမြဲတမ်းလိုလိုတော့လက်ကကန့်စုတ်နေတော့မယ်သူကအားနဲ့ပြေးလာပြီးចောင်းသားလက်တဆုပ်စာကိုဖမ်းမိသွားတတ်တာကြီးပဲအဲ့ဒီအချိန်ဆိုရင်တော့အဲ့ဒီကောင်သေးပေရောပဲဒါလည်းကျွန်တော်တို့ကိုမတားနိုင်ပါဘူးကျွန်တော်တို့ကသူ့လက်ကဆင်းလာရင်သူ့ကိုစမြဲပဲအကျိုးရလကစွန်စားရတာတဲ့ပုံတန်တာကိုကျွန်တော်အတွက်တော့အကျိုးရလကတနာစရာဘက်ကိုလှောင်ပြောင်မှုမဟုတ်ပါဘူးတငယ်ချင်းတွေကိုရေမောစေခြင်းုံတသက်ပါတခြားလူတွေရီအောင်လှုပ်ရတာအတော်လေးပျော်ဖို့ကောင်းပါတယ်အထူးသဖြင့်ကျွန်တော်ကိုယ်တိုင်လာပေါင်းများစွာမရီမောဖြစ်ခဲ့တဲ့အချိန်မှပေါ့ဒါကိုပက်လေသိမှာပါတစ်ချက်တစ်ချက်သူကလှည့်ကြည့်ရင်ကျွန်တော်ဘယုတ်ကျနေတာတွေကိုမြင်သွားရင်သူကိုယ်တိုင်လည်းရီပါတယ်ဒါကအကောင်းဆုံးပါပဲပေါ်ရရီပြောအောင်လုပ်ပေးရတာမျိုးကျွန်တော်သဘောကျပါတယ်ဒါပေမဲ့တနာစီယာဘက်ကိုဥကြောင်းကြောင်းဖြစ်အောင်လုပ်တယ်လို့မျိုးကျွန်တော်ကိုဖြစ်လာမှာတော့မကြိုက်ပါဘူးကျွန်တော်တို့ကအဲ့ဒီနေ့တွေကိုစွဲတဲ့နေ့လို့ခေါ်ပါတယ်အင်းကဇာတာပရီနဲ့စနေနေ့တွေဖြစ်ပဲထင်ပါတယ်နေ့လယ်စာစားပြီးရနဲ့ချက်ချင်းဆိုတယ်လို့ဝရန္ဒာမှာနယံကိုမီတန်းစီရင်အရှိတဲတဲမှာရှိတဲ့စပွဲပေါ်မှာအမြင့်ကြီးပုံထားတဲ့တခြားလုံးတွေတမျိုးတစ်ခေါ်ကိုငေးကြည့်ရင်တရေကြကြပါတယ်ချိုချင်တွေချောကလက်လုံးတွေအစာသွတ်ချောကလက်လက်ချောင်းတွေနဲ့အားလုံးနဲ့မှအကောင်းဆုံးဖြစ်တဲ့ Opel Fruits တစ်စိတ်
เจลลี่อพยลีรีบาเบโอเปอร์ฟรูสกาตูรุนเมโกสตาร์บาร์สโลนามเปียงโนอจีเจแกงกวยเกเรตูรีเรจโนเลปาราปอบริเตนနိုင်ငံကနိုင်ငံတော်အမည်ကိုပြောင်းနေဆိုတဲ့ကိစ္စကိုလုံးဝအုတ်တုံမဖြစ်တင်တဲ့ကိစ္စပဲလေအဲ့ဒီအချိုးပွဲစပွဲကြီးကိုမြင်ရတာမိမောစရာကြီးပါတရေတွေကြရင်လယ်သမားတွေပဲအချိန်မိုးရွာတော့မလဲခံမှန်းသလိုမဆိုင်ရဝါကမန်းတွေပြောကြတာအဲ့ဒီအချိန်မှာပဲကျွန်တော်ဆွဲကျင်စိတ်ကိုပို့ပြီးကြီးထွားစေမဲ့နီးလန်းတစ်ခုကိုထွင်လိုက်တယ်ဂျယ်လီလုံးလေးတွေကိုညှစ်ပြီးအလုံးအကြီးကြီးတစ်ခုဖြစ်သွားအောင်လုံးပြစ်လိုက်တယ်ပြီးတော့ပစောင်းတစ်ဖက်ထဲထိုးထည့်ပြစ်လိုက်တယ်အဲ့ဒီဂျယ်လီတုံးကကျွန်တော်သွေးကြောတွေထဲစိတ်ဝင်သွားတဲ့အခါတခြားတွေကကျွန်တော်ကိုတိမ်သားတို့ပေါ်ရောက်သွားတယ်လို့ခံစားရစေပါတယ်။ကျောင်းဆောင်ဘုတ်ကမင်းလက်တွေ့သမျှကိုအစွမ်းကုန်လှုပ်ပါလို့ဆိုထားတယ်မဟုတ်လား။ဆွဲတဲ့နေနဲ့စန့်ကျင်ဘက်ကပေးစာရေးတဲ့နေပါပဲ။ကျောင်းသားတိုင်းကငြိမ်ငြိမ်ကလေးထိုင်ပြီးသူမိဘတွေစီတတိယကျောင်းပေးစာရေးရတာပါပဲ။များသောအားဖြင့်ကတော့ညီငွေစရာကြီးပါပဲ။ဖေဖေနဲ့မေမေတို့ဘာကြောင့်ကွာရှင်းခဲ့တယ်လဲဆိုတာကျွန်တော်သိမှတ်မိတော့သူတို့နှစ်ဦးရဲ့နင့်နာချက်ခွဲခွာခဲ့ရတဲ့အကြောင်းရင်းတွေကိုမထီအောင်ရှောင်ကွင်းပြီးတန်တမန်ဆန်ဆန်ရေးရတော့တာကလား။ချစ်လစွာသောဖေဖေမေမေရောနှစ်ကောင်းပါရဲ့လား။အင်းမဟုတ်သေးဘူးချစ်လစွာသောမေမေ။ဖေဖေကမေမေကိုမဟုတ်သေးပါဘူး။ဒါပေမဲ့မေမေပျောက်ဆုံးသွားပြီးရဲ့နောက်ပေးစာရေးတဲ့နေ့တွေကမဖြစ်နိုင်တော့သလိုပါပဲကျွန်တော်ကမေမေကိုနောက်ဆုံးနှုတ်ဆက်တဲ့ပေးစာတစ်စောင်းမေထရွန်တွေကရေးခိုင်းခဲ့ပူပါတယ်မေမေအသက်ရှင်နေတော့မယ်လို့ကန့်ကွက်ခဲ့ခြင်းနဲ့စိတ်တစ်ခုကမိန်ဖြော့ဖြော့လေးရှိနေသေးပေမဲ့မကန့်ကွက်မိပါဘူးကျွန်တော်ယူနေတယ်လို့ထင်သွားမှဆိုးတယ်လေပြီးတော့အဓိကအချက်ကဘာများလဲမေမေကပုံနေရကထွက်လာရင်အဲ့ဒီစာကိုဖတ်မှာပဲလေအလဟတ်တော့မဖြစ်တော့ပါဘူးကျွန်တော်ကပေးစာရဲ့ဏီတိုင်းအချီတွေမှာပါရမယ်ပုံစံတွေဥပမာကျွန်တော်မိမိကိုသိတဲ့တရားပါတယ်လို့ကြောင်းတက်ရတာအဆင်ပြေပါတယ်တို့စသဖြင့်ကိုကြော်ပြစ်လိုက်တယ်ပြီးတော့စာကိုတစ်ခေါက်ပဲခေါက်ပြီးမက်ထရွန်စီအပ်လိုက်တော့တယ်ချက်ချင်းဆိုသလိုစာရေးလေးကျင့်တာကိုပို့ပြီးအလေးအနက်ထားလေ့ကျင့်ခဲ့ရမှလို့နောင်တော့ရမိမှန်းမှတ်မိနေသေးတယ်အတွင်းနဲ့နက်နက်ရှိုင်းရှိုင်းအထိတူးဖော်ပြီးကျွန်တော်နှလုံးသားထဲမှာလေးလံနေသမျှကိုပြောပြချင်တာအထူးသဖြင့်တော့ကျွန်တော်တို့နောက်ဆုံးတစ်ချိန်ဖုံးပြောခဲ့စဉ်ကနောင်နာတွေပေါ့အဲ့ဒီတုန်းကမေမေကညနေဆောင်ခတ်စောစောဆက်လာတာကားမောက်တဲ့ညကပေါ့ဒါပေမဲ့အဲ့ဒီတုန်းကကျွန်တော်ကဝီလီရဲ့ဝမ်းကွဲတွေရဲ့နဲ့ပြေးလွှာဆော့ကစားနေတော့မို့ကစားရတာမရက်ချင်ခဲ့ဘူးလေအဲ့ဒါကြောင့်စကားမြန်မြန်ဖြတ်ပြစ်မိခဲ့တယ်ကစားပွဲကိုစိတ်ရောက်နေတော့မိမိဖုံကိုခက်မြန်မြန်ပဲချပြစ်ခဲ့မိရအဲ့ဒီကိစ္စအတွက်ကျွန်တော်တောင်းပန်ခြင်းနဲ့ကျွန်တော်မိမိကိုဘလောက်ချစ်ခင်ကြောင်းစကားလုံးတွေရှာတွေ့ခြင်းမိတယ်အဲ့ဒီလိုရှာဖွေရတာဆယ်စုနှစ်တွေခြီးပြီးကြာသွားမယ်မှန်းကျွန်တော်တကယ်မသိခဲ့ရအမှန်ပါနောက်တစ်လကြာပြီးရဲ့အချိန်မှာတော့နှစ်လေပိတ်ရဲ့ရောက်ပါပြီနောက်ဆုံးတော့အိမ်ပြန်ရပြီပေါ့နေပါဦးမဟုတ်ဘူးကျွန်တော်မပြန်ခဲ့ဘူးဖေဖေကကျွန်တော်ကိုစိန့်ဂျိမ်းနန်းတော်ကြီးတဲ့အထိပယ်မဲ့ရောင်ချာချာနဲ့ရှောက်သွားရင်အချိန်ဖြုံးနေမှမျိုးမလိုလားဘူးအဲ့ဒီနေရာကမေမေနဲ့လမ်းခွဲပြီးနောက်ပိုင်းသူကအဲ့ဒီမှာအနေများတယ်လေပြီးတော့ဝီလီနဲ့ကျွန်တော်လည်းဖေဖေနဲ့အတူနေရချင်းဆိုအဲ့ဒီမှာပဲအနေများတယ်အဲ့ဒီလောက်ကြီးမားတဲ့နန်းတော်ကြီးရဲ့တယောက်တည်းအထီးကျန်နေမှစိုးရိမ်နေထင်ပါရဲ့သတင်းစာကိုမတော်တဆကောက်ကင်မိမှရေဒီယိုသတင်းတွေကိုနှစုံနှပြကြားမိမှကြောက်ရှာတဲ့ထင်မှဒီတဲ့ပူဆိုတာကစစ်သားရုပ်ကလေးတွေနဲ့ပန်းကြံထဲမှာထိုင်ဆော့နေတဲ့အချိန်ပြတင်းပေါက်ဖွင့်ထားတဲ့အချိန်ပါပါရာစီတွေကတပ်ပုံရိုက်မိသွားမှာကိုပဲသတင်းနောက်တွေကကျွန်တော်ကိုမေကွန်တွေအော်ဟစ်ပြီးမေးမြန်းမှာကိုကြိုတွေးမိထားတဲ့ထင်မှရဲ့ဟေးဟယ်ရီမင်းအမေကိုသတိမရဘူးလားတတိုင်းပြည်လုံးကအရန်ကိုကြေကွဲဝမ်းနေနေကြပေမဲ့စာနယ်ဇင်းတွေကတော့အဲ့ဒီကြေကွဲမှုကိုယူသွမှုအစဉ်အထိဆွဲယူနေကြတာကလားအစိုးဆုံးကဝီလီကကျွန်တော်ကိုစောင့်ကြည့်အပေါ်လှုပ်ပေးဖို့အိမ်မှာရှိမှမဟုတ်ဘူးဆိုတာပဲသူကအီတန်အထက်တန်းကျောင်းမှာရောက်နေပြီဒါကြောင့်အဖေကသူ့အလုပ်ကိစ္စနဲ့ခရီးထွက်ရင်အတူခေါ်သွားမယ်ဆိုတဲ့အကြောင်းပြောပြတယ်တောင်အာဖရိကတိုက်ကိုတဲ့တောင်အာဖရိကဟုတ်လားဖေဖေတကယ်ကြီးလားတကယ်ပေါ့သားလေးရဲ့
โจฮันเนสเปกูเกะตูกะเนสเมนเดลานะอะซีเวลุโพเดดาโซสไปเกเนยอจโนไซลุชาลาเดปิยออะยันตะจวาลาเดสไปซ์เกเนฮอลาเปเปสไปซ์เกอะพเวกะโจฮันเนสเปมาชูเวลุจาเมดาจาวตะมะระเนสเมนเดลาโกอะลีอะเมียปะโบဖိတ်ခေါ်ရတဲ့ကောင်းရောလို့ကျွန်တော်တွေးတယ်။ဒါကြောင့်မို့ Spike Gas အဖွဲ့ကအဲ့ဒီကိုရောင်းနေရတာပေါ့။ဒါဖြင့်ငါတို့ကရောကျွန်တော်သဘောမပေါက်ဘူး။ဖေဖေကလည်းကျွန်တော်ကိုသဘောပေါက်စေချင်သလားကျွန်တော်သိချာမသိဘူး။အမှန်တော့ဖေဖေဝန်ထမ်းတွေကကမ္ဘာစွမ်းအားအကြီးဆုံးနိုင်ငံရေးခေါင်းဆောင်တစ်ယောက်ရဲ့ဖေကမ္ဘာမှာပေါ်ပူလာအဖြစ်ဆုံး main ကလေးအဆိုတော်အဖွဲ့ရဲ့ဖျော်ဖြေမှုမှာဓာတ်ပုံပါလာစေချင်တာဒါမှလည်းကောင်းတဲ့သတင်းတွေရမှာသူ့အတွက်အရန်လိုအပ်နေတဲ့အချိန်မဟုတ်လားမိမိပျောက်ဆုံးသွားကြတဲ့ကဒုက္ခများရရဆက်ဆက်ဝေဖန်ခံနေရတာမဟုတ်လားလူတွေကသူ့ကိုကွာရှင်းမှုအတွက်အပြစ်တင်ကြတယ်အဲ့ဒါကြောင့်ဝမ်းနည်းစရာဒီအဖြစ်အပျက်ဖြစ်ရတဲ့ပေါ့ကမ္ဘာတလွှားသူ့ကိုသဘောကျတဲ့နှုံးတွေကထိုးဆင်းသွားတယ်ဥပမာလေးတစ်ခုပြရမယ်ဆိုရင်ဖီဂျီမှာဖိဖိကိုဂုံပြူတဲ့နိုင်ငံတော်ပိတ်ရက်တစ်ခုကိုဖျက်သိမ်းပစ်ခဲ့တယ်ဒီခရီးစဉ်ရဲ့တရားဝင်အကြောင်းပြချက်ကဘာပဲဖြစ်ဖြစ်ကျွန်တော်ဂရုမစိုက်ပါဘူးအတူလိုက်ရတာကိုပဲသဘောကျနေမိရဒါဗြိတိန်ကနေအဝေးကိုသွားရမယ်အခွင့်အရေးပဲကောင်းတာကဝေးကွာနေတယ်လို့ခံစားရတဲ့ဖိဖိနဲ့အတူနေရမယ်အချိန်ကလေးသေချာရတာပဲဖေဖေနဲ့ကဝေးကွာနေတယ်ဆိုတာတဲ့မိဘဘဝတာဝန်ယူမှုတွေအချိန်ပေးရတာတွေစိတ်ရှည်ရတာတွေအတွက်အစင်သိမဖြစ်သေးဘူးဆိုတာမျိုးတွေကြီးထွက်လာတတ်တာလေဒါပေမဲ့သူ့လိုဂုံတည်ရှိလူကြီးလူကောင်းတယောက်ရဲ့နှုတ်ကတော့ထုတ်ပြောဝန်ခံတာမျိုးတော့မရှိဘူးပေါ့ဒါပေမဲ့ single parent တကူတော့မိဘဘဝဆိုရင်ကောဖေဖေအတွက်တော့ပိုတောင်ဆိုးပါသေးရဲ့မြတ်မြတ်တတ်တာပြောရရင်ဒုက္ခများကြိုးစားရှာပါတယ်ညနေခင်းတွင်ကျွန်တော်ကအောက်ထပ်ကိုအိတ်တော်မယ်နော်ဖေဖေလို့ကုန်းအော်လိုက်ရင်သူကလည်းဖေဖေအခုပဲလာမယ်နော်တားလေးလို့ကြည်ကြည်ရွှင်ရွှင်ပြန်အော်တာကြီးပဲသူပြောတဲ့အတိုင်းမိနစ်ပိုင်းလောက်ကြာရင်ကျွန်တော်အိတ်ရာဆောင်မှာလာထိုင်နေပြီကျွန်တော်အမှောင်မကြိုက်ဘူးဆိုတာကိုသူဘယ်တော့မှမမေ့ဘူးအဲ့ဒါကြောင့်သူကကျွန်တော်အိတ်ပျော်သွားတဲ့အထိကျွန်တော်ပါလေးကိုညင်ညင်သာသာလေးပုတ်ပေးနေတတ်တယ်သူ့လက်တွေကျွန်တော်ပါပေါ်နှဖူးပေါ်ရောက်နေတယ်ပေးတရေနှုတ်လာရင်သူမရှိတော့ဘူးတကားလေးကိုခက်ဟဟလေးအမြဲတမ်းဖွင့်ပေးထားခဲ့တဲ့ဆိုရဲမှတ်ဉဏ်လေးတွေကကျွန်တော်အချစ်ဆုံးပါပဲအဲ့ဒီလိုကြည်နူးစရာတရင်ကလေးတွေကလွဲဖေဖေနဲ့ကျွန်တော်ဟာမတည့်အတူနေတွေလိုပါပဲသူ့ကိုဆက်ဆံရခက်တယ်နားထောင်လာအောင်ပြောဖို့မလွယ်ဘူးမျက်နှာချင်းဆိုင်အေးအေးလူလူတွေးဖို့မဖြစ်နိုင်တဲ့လောက်ပဲတခါတလေအတော်ကြာတတ်တဲ့ညစာစားပွဲတွေပြီးလို့အိတ်ခမ်းထဲရောက်သွားရင်ခေါင်းအုံပေါ်မှာစာကလေးတစ်စောင်တွေ့ရတတ်တဲ့စာထဲမှာသူကကျွန်တော်လုပ်ခဲ့တာတွေအောင်မြင်ခဲ့တာတွေအတွက်ဘလောက်ဂုဏ်ယူကြောင်းရေးထားတတ်တယ်ကျွန်တော်ကပြုံးပြီးခေါင်းအုံအောက်ထဲထိုးထည့်ထားလိုက်တယ်ဒါပေမဲ့အဲ့ဒီအကြောင်းကိုမျက်နှာချင်းဆိုင်ထိုင်နေတုန်းကဘာလို့တဲ့တဲ့မပြောသလဲစဉ်းစားလို့မရဘူးဒါကြောင့်မို့နေ့စဉ်နေ့တိုင်းဖေဖေနဲ့အတူရှိနေရတဲ့အချိန်တွေဟာတကယ်ကိုရင်ခုန်စရာကောင်းပါတယ်နောက်တော့တကယ်ခရီးထွက်တဲ့အချိန်ရောက်လာပါပြီဖေဖေအတွက်အလုတ်ခရီးစဉ်တစ်ခုပေါ့ကျွန်တော်လည်းအတူလိုက်ခွင့်ရပါတယ် Spike Gas ဖြောပြပွဲကကျွန်တော်အတွက်တော့မင်းမစ်စာဗန်နာပြီးကြတဲ့ကလူရှိပြန်ထွက်တဲ့ပွဲပါပြီးတော့တီရိုဝေဘန်ပိုးတွေကြောင့်ကျွန်တော်ရင်ထဲသိနေတာကလူတို့ကကျွန်တော်ကျမ်းမာရေးကိုအတော်လေးစိတ်ဝင်စားမှုမြင့်တက်နေတယ်ဆိုတဲ့အကြောင်းပါသူတို့ကိုကျွန်တော်စိတ်မပြည့်စေချင်ဘူးဒါပေမဲ့လည်းထွက်သွားကြပါတော့လို့ပြောပြချင်နေမိပြန်တယ်။မျက်နှာကိုပြုံးပြီးကော်စောနေပေါ်လှမ်းတက်လိုက်ရတဲ့အချိန်စိတ်ချမ်းနန်းတော်တွေကအဲ့ရပေါ်မှာပဲဖြစ်လိုက်ပါတော့လို့တွေးမိရကိုတော့ကျွန်တော်မှတ်မိနေပါသေးတယ်။ကျွန်တော်ဘေးမှာ12လက်မမြင်တဲ့ပလတ်စတစ်အဖြူရောင်ရှူဖက်နှက်ကိုဝတ်ထားတဲ့ Baby Spice ကျွန်တော်ကသူ့ဖက်နှက်ကိုစိတ်ဝင်တစားစိုက်ကြည့်နေမိချိန်သူကကျွန်တော်ပါကိုစိုက်ကြည့်နေတယ်တချိန်လုံးလာလိန်ဆွဲနေတယ်။ဖောင်ဖောင်လေးချစ်စရာလေးဆိုပြီးပြောနေတာ။နောက်တော့ Posh Spice ကအရှိကိုငုံလိုက်ပြီးကျွန်တော်လက်ကိုအုပ်ကင်လိုက်တယ်။အဲ့ဒီလူတန်းကြီးထဲ Ginger Spice ကိုလှမ်းချောင်းကြည့်လိုက်တယ်။ကျွန်တော်နဲ့နီးစပ်တယ်။ Connection မိတယ်လို့ခံစားရတဲ့တူတဲ့သော Spice ပေါ့။စပင်းနီကြောင်ကြောင်ချင်းတူတယ်လေ။ပြီးတော့သူက Union Jack အလံကိုမီနီဝတ်စုံလေးဝတ်တဲ့အတွက်အယံကိုကဘာကြော်နေတဲ့အချိန်ပေါ့ဘာကြောင့်များယူနီယံချက်အလံကအခေါင်းမော်လွှမ်းရတာလဲ
ตัวมันเนี่ยแต่ชาร์สไปส์เกตยาวกะจะน้องกูมีเนื้อจาร์เลยจะน้องน้ำเลยเลยพัฒนาสกัดเรนเน่ปารีพยองเนื้อจามแม่มาตีบูแต่ที่สุดมารีก็เลยจะน้องกูออฮิบีเมเนจาร์เลยแฮร์รี่ที่มาจีเมมเบอร์ลูนี่เลยแฮร์รี่ทำมีกูมาไม่ถูกใจเลยทางเจ้าเซนทาร์เลยมีกูเมย์จะน้องกังบอแลนซ์สุดด้วยกูเว็บเปลี่ยนเลยมีกูมาต้องเช่าทางสาเนี่ยเส้นตมารีก็จะน้องเปลูนี่เลยสิเวนซาร์มาหูบูจนอบกาสิเวนซาเซียแต่ทีนี้เซียจะคู่คุ้มยาทว่าลาลิมลาลูจูซาเอเอาจีจาระจนอบกาตุรุยแกมรามียองริโกจีตัวเพียบยาทาเวปามารอมเปียวบูแต่เคลูจนอบกาเอริแกมรามียองริเนเชิงชาวขยาเรสุยสไปซ์เกลวิการออาศัยเต็นยิมูนีเรลูสุยามะโอเคเนี่ยโอเคบางกูทันยาเวถ้ากูกามียองติดเชลตัวไรตูรู้เย่กูเห็นที่คูปยังตัวเราไปจนอดรถอเซมีบาร์เรตูรู้ริกาอัชเชทวัลีจนอก้าอนาคตกูตัวเองไปเปลี่ยนตัวเลยบาร์เรตูรู้เย่ติดเชนริกาจอมตูรู้เย่ลงงานเซนริกาจอมแต่ที่น้องริกูเปลี่ยนไปนี่เราจนอไม่มีบาร์เรตูรู้มาลงงานเซนริชิเม่จนอไม่ติดเก็บทับไปเม่เล่นเข้าจอมมองที่มือป้าเปลี่ยนริกาตูรู้เย่ลงงานเซนพี่ไปแมนเดลาเย่สิมาปาเจงโก้ไต่ถงในยาเร็ลงงานเซเน่อดูดูเบลูสไปซ์เกตยาวกานั่งเชียนพยาเกเร่นักส่งนอเพียวพีเวซาโบเชิงจ้าบิลูตรีเบเร่ตัวบิรอนอเบนเปเปนเอาไล่ดอเพียวพีเวเปเปไม่ยงเจนเอาเสียบาเบปูบีไม่ยงเจนเสียก้าวหน้ากะด่าฮะตะเกียบพี่เคลูบาเบดาบิแม่เปเปก็ซีเจโก้ไล่ไปก้าวเลยเย่เย่ชีเท่าเนี่ยซีเจไล่ในเราจนเราก็โกมีลงเนี่ยแต่แอบยังแก่ยาระจะมาเยอนาคตกูไปสั่งเจียได้กูไม่ไล่พอเชียจะมาเนี่ยดูซีเจียเนาะตอนเล่นมายาไหมไปรีบไปลูเปลี่ยนทัวร์ลาเรชัยมาโรกล้องรามียองรีกาปูมีลาบาร์เดี๋ยวจะมาโรดูรีเออายงูเลี้ยบีโฟสไปซ์เกดรีเล่ไม่ใช่หรอบาบูเปเปเนี่ยจนเราเนี่ยเอาเทปบาร์เบจนเราก็ตุ้งเล็กกูเล่นสวีบีมีออนไลน์เดจนอตู้กูชิมันกล้องรายเอลิ่งอันรวยกูกวักกวักกวนกวนมันมีลายตู้กูจนอโลเอเด